Jesus Roshim, Ega Mahapanita, Mogo Siaro Piaji, Amara Puramu, Mingala Yeta, the Mayun Jibode, Nasashi Sanala, Naza Gogunenai, Hoja Somaro Muato, Lumaini Lulema, Kweja Piabo, Tearo. အရင်ကပြောလာတာကဘုန်းကြီးတွေဓမ္မတွေရင်းချတယ်မို့ဘာလို့ပြောကြတယ်လို့ဆိုလို့ရှိရင်အမှားကိုပြန်ပေးကြတယ်ဆိုတာမှတ်ချက်စမ်းပါအမှားကိုပြန်ပေးဖို့ရတာကကျွဲလို့မှတ်ချက်ကသစ္စာမသိခင်တုန်းကသစ္စာမသိခင်တုန်းကဒကာဓမ္မတို့ဘုန်းရှင်ဇံကိုကြိုက်ကြလိမ့်မယ်ဆိုတာလူတိုင်းအလုပ်ဖြစ်ပါ သစ္စာမသိခင်တော့ဘာကြိုက်ကြဘုံရှင်ဇံကြိုက်ကြဩခင်ဗျားတို့ဆရာရှေ့ပါကြမှာလမ်းဆုံးနေကြတယ်ဆရာရှေ့ပါကြမှာလမ်းဆုံးနေကြတယ်လို့မှတ်လိုက်စမ်းပါဘုံရှင်ဇံရတာလားလို့မေးတဲ့အခါကျတော့ဘုံဒီဘုံမှာသေပြီးမှဘုံရောက်ကြဘုံသေပြီးမှအထက်ဘုံတွေရောက်ကြ ဒါပြန်ကြရမှာအသေးလေကြတာဘောလို့ဆိုရင်တွေ့ပါဘုံရှင်ဇံသာအသေးလေပြတာအော်အချက်ကွဲလို့အားမရလို့အတုပါလေပြကြတာအချက်ကွဲလို့အားမရလို့ဘာပါလိမ့်အတုပါလေပြတယ်အဲ့ဒါဘုံရှင်ဇံပဲအတုပါလေပြတယ်လို့ဘာဆိုကြလဲအဲ့ဒါဆရာပဇတ်မှာလမ်းဆုံးပြီးဒီကရနေကြတာဒီကကျေတွေကဘုံရှင်ဇံ အောက်မှာဇံမဲနဲ့အသက်ဆိုင်ရင်ရှင်နတ်ပါပြီဆိုတာအတုပဒုက္ခသစ္စာမတိတော့ပုဂ္ဂိုလ်ဤတဏှာဤလိင်ကြီးကောက်ကျင့်မှုကိုမိတော့ပုဂ္ဂိုလ်ဤဘုံစင်ဇံကြိုက်မှုအလုံးလို့မှတ်လိုက်စမ်းပါဘုံစင်ဇံကြိုက်လို့ရှိရင်ဇနာလိင်ကြီးလို့သာမှတ်ကြပြီလို့ဘုံစင်ဇံကြိုက်ရင်ဘာပါလိမ့်တဏှာလိင်ကြီးတဏှာအလိင်ကြီးဇံရတာလားတဲ့ဟိုမှာစဉ်းစားကြည့်ပါဥပမာမဲ့ လူပြေမှာဇာတိကဒုက္ခသစ္စာတရားဓမ္မလူပြေဇရာကရောဒုက္ခသစ္စာလူပြေပြာရိကရောဒုက္ခသစ္စာလူပြေမှာသေမွဲကွဲဆိုတာကရောဒုက္ခသစ္စာပုံမှုဇရုံဒုက္ခသစ္စာတွေဆိုတော့ကဲဒီဘုံမှာဖြင့်ဒုက္ခ၄ချက်ကိုဖြင့်အရှေတကွဲကျွနေပြပြီဘုံစင်ဆံဆိုတော့ကဲသရုမာရဲ့သွားပြကြအောင်ဆိုဟေးဒုက္ခ၄ချက်ဒါပဲရ ดาวเรนดาตั้วปัจจังโซเฮ้ทุกข์ทุกข์นี้แหละเบญญะปัจจัญญาเด้อเยเยเปียวบาเยเยเปียวบาพระองค์ตะไกรธรรมนี่ญัตติเลนนี่ลูกลั้นช่องเบินนี่แหละมัพพะอัตถุวะแลปะราอะเตแลปะราก็บงเซนซันสุบิเค้าเนี่ยพวกก็ปั้นนี่สีมีเบี้ยงไหลนี่เนี่ยอัตถุวะสุจ้องอยู่ดาฮะ သစ္စာမသိလို့လို့မှတ်ကြပါဒါလူလိမ်မာရေးလို့လားလူမိုက်ရေးလို့လားဒုက္ခချက်ချင်းသိမ့်တာနဲ့ဒုက္ခလည်ပြခြင်းတာနဲ့တခါကျွဲကွာခြားနေတယ်လို့မှတ်လိုက်စမ်းပါသဘောပေါ်ကြလားဒါရင်ဒုက္ခလည်ပြခြင်းကြလေလားမပြခြင်းတော့ဘူးဆိုလို့ရှိရင်ဖြင့်လူလိမ်မာဖြစ်ပါပြီဒုက္ခလည်ပြခြင်းတဲ့ပုဂ္ဂိုလ်ဘယ်လိုဆိုကြပါ လူမိုင်းလို့ဆိုတာဒကာဓမ္မတွေကောင်းရှင်းတော့ပါဗလားကောင်းပြီဒါပြန်ဘုန်းကြီးတို့ဒကာဓမ္မတွေဒီလိုဆရာတော်မမောင်းနဲ့တွေ့တော့မှကိုမားတော်ဘုန်းကြီးကိုအကြည့်ကျယ်မပြင်တော့ပါဘူးပြင်တတ်ပြင်ပေးရတဲ့ဆရာနဲ့တွေ့ပါရဲ့ပြန်ပြောတတ်တဲ့ညာနဲ့ကိုယ်တန်တန်ရောက်ပါရဲ့သားနဲ့မပြင်တော့ဘူးဆိုလို့ရှိရင်အတုပါလဲပြတဲ့ဇတ်ထုတ်ကိုဂုံရှိတဲ့ဇတ်ထုတ်ချင်းနေကြလိမ့
ခင်ဗျားတွေခြေတုံးကတော့အင်းသမင်းရဆရာသမားနဲ့တွေ့ပြီးဒီကရဏနေတော့ဒေဘုံစင်စံတကယ်ကျေတော့ကျိတ်ဘူးအစမှာသူပြောနေတာဝိရအစဘယ်ကအလယ်ဘယ်ကသုံးဘယ်ကဆိုတာသစ္စာကသူမသိတော့ဘုံစင်စံအစဒုက္ခသစ္စာကဘုံစင်စံအလယ်မှာလည်းဒုက္ခသစ္စာပဲဘုံစင်စံဆုံးမှာလည်းအတုပဒုက္ခသစ္စာနဲ့စခန်းပတ်ဘယ်အများကောင်းတာပါလေ
အဲ့ဟိုဘုံတော်ပြီဒီဆုံးချက်ပြရအောင်မယ်ဆိုတော့ဟိုဘုံကတန်လို့ဆိုရင်တော့ရမရှိမှာပဲတပြင်းပါရှိသေးတယ်အဲ့ဒါကြောင့်အဲ့ဒီယူတွေဖြောက်ပြီးတခါလာဖြစ်ချင်းရဖြစ်ချင်းယူမယ်ဆိုတဲ့စိတ်ကိုယ်သာလင်းဝေးကြပါတော့ဆိုတာလက်ဆောင်ဖြင့်နဲ့ဆရာဘုန်းကြီးကပေးပါတယ်ဘုံစင်သာဖြင့်ဖြုတ်ကြပါတော့သံဃာရှိတာပါပဲဆိုတဲ့အဓိပ္ပာယ်ကိုရှင်းလင်းမသွားသေးဘူးလားအဲ့ဒါကလို့လူလိမ္မာဖြစ်သို့ရောက်လာလို့ဩဘုံစင်ဆံတို့ကအကောင်းမှတယ်အခုတော့သစ္စာသိတော့လူဘုံမှာဇာတိဒုက္ခသစ္စာသရဗျာဒိကရောမရဏကရောတကယ်ဒီဘုံကနေဟိုဘုံကြောင့်စတော့ဘာသစ္စာကစမလဲအစဒုက္ခသစ္စာအလေရောအဆုံးမှာရောတကယ်ဒီဘုံကနေပြီးတဲ့ဘုံသံယနာဖို့ဗျာဇာနဲ့အစကဘာတစ္ဆာအလဲမှာအဆုံးမှာအမလေးတရားဓမ္မတွေဒါဘုံစင်ဇာနဲ့ဗျာဒုက္ခနေတာဘုံစင်ဇာလို့ပြောနေကြတော့ဇာယိတရားပဇာမလန်းဆုံးသစ္စာညာမလန်းမဆုံးပဲဖြစ်နေလို့ကိုကြီးနဲ့အောင်နာတဲ့အလုပ်ကြီးကိုခင်ဗျားတို့နားကျနေတယ်ဆိုရင်တော့လွဲပါမလားကျင်းကြပြီနော်ဒါပြန်ရာဓမ္မတွေယနေ့အလုံးစကားနဲ့ကလူလိမ္မာနဲ့လူမိုက်ခွဲကြပါစို့ဆိုတော့နိဗ္ဗာန်ဘက်ကသံယုတ်ပါဠိတော်ကြီးကိုရာဓမ္မတွေယနေ့အာဇုမနဲ့ဓမ္မနဲ့လာကြတောင်းကဟရိလဆရာသမားရောက်ပဲဆိုတော့ဖူးမြော်ကြတော့ကြအင်းကျိုးရှိတဲ့အလုံးသံသာတကာရုပ်နဲ့သံသာရှိကိုဖြင့်ယနေ့ဖြတ်လန်းနဲ့ပြပါမယ်လူလိမ္မာလည်းဖြစ်ကြပါတော့ဆိုတာကိုရှင်းဆုံးစကားထားပြီးကာရဓမ္မတွေဟောကြတော့မယ်ဘုရားသခင်ကိုရမေကြီးတာဝတိပြည်ရေရွန်ကျောင်းကသရဉ်သုံးပြီးကာရနေတော့ညာနေလာကြရဲ့သစ္စာတရားဟောမှာပေါ့မင်းတို့လာကြသတိညာနေရှင်းပြလိုက်ပါတယ်အဲ့ဒီရန်လေးဆုလာတဲ့ခါငါဖျားတရားဟောမယ်သစ္စာနဲ့ပတ်သက်တဲ့တရားတွေမင်းတို့ဒီတရားလို့ရှင်တရားကနာကြပြီးတော့ကြွားယူရသေးသေးကိန်းကိန်းညံ့ညံ့နဲ့သူပြီးဖျားဤတပိသားတွေကလည်းတပိသားတို့ရှင်ဖျားဆုံးမတဲ့အတိုင်းယူသေးကိန်းရုပ်ပြီးဒီကလာနာပါတော့မယ်ဖျားဆိုပြီးဒီကလာနာကြတော့မင်းတို့ကွာနဲ့ငါရှင်းရှင်းမေးပြရစီလူမိုက်နဲ့လူလိမ္မာများကွဲပါလားကွာဖျားကစမေးလိုက်လူမိုက်နဲ့လူလိမ္မာများကွဲပါလားကွာလို့ဘုရားကစမေးလိုက်ပါတယ်။တတိတော်များဖြင့်ဗျာဟောကြားမှသိရမယ့်ပုဂ္ဂိုလ်ဖြစ်ပါတယ်လို့ယန္တိကရှင်းပြ။အေးငါပြောမကွာလူမိုက်နဲ့လူလိမ္မာလာဘုံထူပြီးဒီကလာသွားဘုံထူလာဘုံတူပြီးသွားဘုံထူကွာလာဘုံမှာသွားဘုံမှာအဲ့ဒါလူမိုက်နဲ့လူလိမ္မာထူပဲကွာလာဘုံမှာလူညာတော်လဲသွားဘုံကြတော့ထူးกว่าသဘောကျလူမိုင်းနဲ့လူတွေမှာလာဘုံမှာသွားဘုံကြတယ်ဩလာကြတော့ကတော့ဖြင့်ထူးကြပါရဲ့နောက်ရှေ့ဆက်လက်ခရီးသွားတဲ့အခါထူးကြတယ်กว่าလို့ဒီလိုဟောလိုက်ကိုင်းกว่าတဲ့ဒါကအကျဉ်းဟောထားတာဖြစ်ပါတယ်လာဘုံကလူရဲ့သွားဘုံမတူဘူးထူးကြတယ်ဆိုတာကျင့်ရှိပါတယ်ကျင်ငါဟောပြမှာกว่าသူဘုရားသခင်ကိုရမေကြီးကပရိစ္ဆေသမုပ္ပါဒေသနာတော်ကိုင်ပြီးဒီကလာဟောပါတယ်ဒကာဓမ္မတို့ဒါသတိစားနားထောင်ပါတရားရှင်းလာတော့မယ်တရားရှင်းလာတော့မယ်ဆိုတော့ဒကာဓမ္မတို့ဒီပြတာကိုလည်းကြည့်ပါမသိသေးတဲ့ပုဂ္ဂိုလ်ကလူမိုက်မှာလဲတဲ့မသိတဲ့အဝိဇ္ဇာကရှိလို့နောက်ဘဝကဒါနသီလတွေလုပ်တဲ့သင်္ခါရလုတ်ပါလေကွာမသိတဲ့ဝိဇ္ဇာကြောင့်သင်္ခါရနှစ်ခုလုတ်ပါလေလူမိုင်းလဲဝိဇ္ဇာဖြစ်เสียသင်္ခါရပဲသင်္ခါရဖြစ်เสียဝိညာဏဆိုပြီးလူမိုင်းလဲပြိတ္တိနေတာပါပဲဝိညာဉ်ဆိုတာပြိတ္တိနော်အဝိဇ္ဇာကြောင့်ပါဖြစ်တော့သင်္ခါရကြောင့်ဝိညာဏဒါလူမိုင်းလဲဒါပဲကွာလူလိမ္မာလည်းငါရှင်းပြအောင်မယ်လူလိမ္မာလည်းဒီခန္ဓာရိဥသောဝိညာဉ်ရတဲ့ကအဝိဇ္ဇာကြောင့်သူလဲသင်္ခါရနှစ်ခုဖြစ်တာပဲသဘောကျလားသင်္ခါရကြောင့်သူလဲဝိညာဉ်ဖြစ်တာပဲလာဘုံမှာအတူတူပါပဲ
သဘောကြရလားလာပုံမှာတော့ဝိဇ္ဇာပြည့်ပြသင်္ခါရကြောင့်ဟောဒီမှာဝိညာဉ်ဆိုတာခန္ဓာ၅ပါးလို့မှတ်လိုက်ကြမှာဝိညာဉ်ဆိုတာဘာပါလိမ့်အင်းခန္ဓာ၅ပါးအတူတူပေါ်ကြတာပဲဒကာဓမ္မလူလူမိုင်လည်းခန္ဓာ၅ပါးပေါ်တာပဲလူလူမိုင်လည်းခန္ဓာ၅ပါးပေါ်တာပဲရှင်းကြလားရှင်းပါဗျာလာပုံမှာပဲနဲ့နေကြဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးပေါ်တယ်လူလိမ္မာမှာတော့ဝိဇ္ဇာသင်္ခါရကြောင့်ဂိုင်းဒါပြန်အခုဆရာဘုန်းကြီးလည်းဒီဒီဂိုင်းတွေကပဲဒီလိုလာခဲ့တာပါပဲဘုန်းကြီးတို့ကဓမ္မတွေလည်းဒီတိုင်းနဲ့လာခဲ့ကြတာပဲဝိဇ္ဇာပြုဆရာသင်္ခါရကြောင့်ဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးမပေါ်ဘူးပေါ်ပါပါတယ်ဘာသူတို့လို့ဆိုတော့လာပုံမှာတူတယ်လို့ဆရာကနော်အဲ့တော့ဘုရားသခင်ကိုရမကြီးကအလားတူ냐တော့လေအသွားမတူဘူးလို့ဒကာဓမ္မတွေဆရာကလည်းဟောလို့ဘုန်းကြီးကလည်းဟောလို့ဒကာဓမ္မတွေအသွားမတူဘူးဆိုတာကိုဖြင့်ရှင်းကြပြီမဟုတ်လားအသွားတော့မတူရဘူးနော်လာဘုံကတော့လာဘုံကတော့တူတယ်ဒကာဓမ္မတွေသွားရမယ်လမ်းကြီးမတူဘူးတဲ့သွားရမယ်လမ်းကြီးကပါတယ်မတူဘူးတဲ့ဒါလုံးမပါသေးပါဘူးကျွတ်တုတ်ဖြစ်စဉ်ပြောတော့ရှိပါသေးတယ်အလုံးမပါသေးပါဘူးတရားဓမ္မတို့ဖြစ်စဉ်ပြောတော့ပဲရှိပါသေးတယ်ဆိုတာလေးလေးနဲ့နဲ့မှတ်လိုက်ကြပါဒါပြန်ဗျာလာဘုံလို့ဖြင့်တပည့်တွေတို့ဒီဘက်ကလူလိမ္မာကလည်းခန္ဓာ၅ပါးရတာပဲဒီဘက်ကလူမယ်လည်းနောက်ဘဝကဝိညာဉ်သင်္ခါရကြောင့်ဒီဘဝဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးဖြစ်တာပဲဝိညာဉ်နာယဖြစ်တာပါပဲလာခဲ့ရင်ကတော့မထူးပါဘူးအနောက်ဘယ်လိုများလူလိမ္မာနဲ့လူမိုက်ထူးပါမလဲဆိုတော့မေကောင်းကထွက်လာတော့မဖြေပါနဲ့ဆိုလို့ရပါမရတော့ဩဒါပြန်ဘုန်းကြီးတို့ဓမ္မတွေကစောစောကြီးပဲမှတ်ထားပါတော့ဩတို့ကဖြင့်လူမိုက်တွေသွားရလမ်းဖြစ်တဲ့လမ်းကိုရှောင်ရှားပြီးကြလားလူလိမ္မာတွေသွားရလမ်းကိုလိုက်ရမယ်တရားပါရလားဆိုတာသောသောစီစီကသုံးဖြတ်ချက်ချထားပါသောသောစီစီကသုံးဖြတ်ချထားပါကောင်းပြီဒါဖြင့်လူလိမ္မာကဘာရုံกว่าဘုရားကလူမိုက်ကဘာရုံกว่าအိုးလူမိုက်ကနောက်လာမဲ့ဝိဇ္ဇာနဲ့သင်္ခါရဖြတ်တကွာလူလိမ္မာကနောက်လာမဲ့ဝိဇ္ဇာနဲ့အဝိဇ္ဇာနဲ့တဏှာဖြတ်တကွာသဘောကြလူမိုက်ကဝိဇ္ဇာနဲ့တဏှာမဖြတ်ဘူးกว่าသူ့လားလူလင်္မာကတော့ဝိဇ္ဇာနဲ့တဏှာကိုလူမိုက်ကတော့ဩအဲ့ဒါသူ့တကွာလို့ဆိုတော့ဩဒါကျင့်စဉ်ပါလားဆိုတော့ပေါ်လာကျင့်စဉ်ပေါ်လာပါပြီတရားဓမ္မတို့လူလင်္မာကတော့ဝိဇ္ဇာနဲ့တဏှာဖြတ်တဲ့ဇမစရိယမဲ့ခင်ချင်းချင်းกว่าလူမိုက်ကြတော့ဟုတ်ကောတဲ့ဇမစရိယဆိုတဲ့မဲ့ခင်ချင်းမကျင့်ဘူးကွာမဲ့ခင်ချင်းမကျင့်တာကဘာပါလိမ့်မဲ့ခင်ချင်းကျင့်တာကဒါဖြင့်အာရုံကဓမ္မတို့မဲ့ခင်ချင်းကျင့်တဲ့ပုဂ္ဂိုလ်ကဝိဇ္ဇာတဏ္ဍတ်တာပဲမဲ့ခင်ချင်းမကျင့်တဲ့ပုဂ္ဂိုလ်ကဝိဇ္ဇာတဏ္ဍာပွားစီးတာပဲဆိုလိုက်ကြဩဒါဖြင့်သစ္စာဘုန်းကြီးကဘုရားဟောတော်မူတဲ့ကြီးကိုတို့ကိုလူလိမ္မာရှင်ဖြစ်ဖြစ်ပြီးဒီကာလဘွားစီတော့ဆိုတဲ့ရည်ရချက်ဟာအတော်ပြင်းပြလေဒီသံယုတ်ပါဠိတော်ကြီးကိုလူလိမ္မာနဲ့လူမိုက်ခွဲတာကြီးကိုတို့အထုတယ်ဘုရားကပြန်လာပြီအကြီးဆုံးသောမဂ္ဂင်နဲ့ဆောင်ကြီးနိဗ္ဗာန်လမ်းမတော်ကြီးကိုရှောက်ကြပြီတော့ဆိုတာပြဖို့လို့ဆိုပြီးသုံးဖြတ်ချက်ချပြီးတရားနာပါတရားနာပါတရားနာပါနော်ဒါရင်ပြပါတော့လူလိမ္မာရတော့ဘုရားဓမ္မတို့အဝိဇ္ဇာတဏှာတတ်တဲ့မဲ့ခင်ချင်းချင်းလူမိုက်ကအဝိဇ္ဇာတဏှာတတ်တဲ့မဲ့ခင်ချင်းမချင်းတော့ပွားမနေဘူးလေအဝိဇ္ဇာတဏှာပွားတယ်ရှင်းကြဩဒါဖြင့်ဓမ္မတို့အခုအချိန်လေးရခြင်းပြင်လို့ပြင်လို့ရသေးတဲ့အချိန်မှုဆရာဘုန်းကြီးကလည်းလမ်းပြပေးတယ်ခင်ဗျားတို့ကလည်းပြင်လို့ပြင်လို့အချိန်လေးကြာနေသေးလို့ဒီကြောင်းရောက်လာပြီဆရာသမားရှိတရားဥဒိယမြတ်ကိုလာယူပေါ်ရသေးတယ်။နေပြန်ယူမယူနိုင်ကြမယ်ခန္ဓာကိုယ်ရင်းနဲ့လာကြတယ်။အဲဒါကြောင့်ယနေ့ဒီတရားကိုယူပြီးယနေ့ပဲနှလုံးသွင်းပါ။
နှလုံးသွင်းပါလို့သူလူများများကြည်ပဲအကြီးဆုံးသောလက်ဆောင်ကိုဆရာဘုန်းကြီးကြီးမုံငသေးမြဲနေတဲ့သံဃာတရားရိသုတ်သိဖြစ်တဲ့နိဗ္ဗာန်ဆိုတဲ့အကြီးကိုသွားလန်းကိုလက်ဆောင်ပေးလိုက်ပါတယ်သဘောပါကြအဲ့ဒါကြောင့်လူမိုက်နဲ့လူတွေမှာဒီလာရမှာတူ냐တော့လဲသွားရလန်းကြီးမှာမတူပါဘူးဆိုတာလူတွေမှာကမဲ့ခင်ချင်းချင်းတယ်ဝိဇာတနာသေးတဲ့မဲ့ခင်ချင်းချင်းလူမိုက်ကဝိဇာတနာသေးတဲ့မဲ့ခင်ချင်းမကျင့်တော့ဘူးတဲ့ဒီပုဂ္ဂိုလ်မှာဖူနာသေးသောကပရိဒေဝတွေလူမိုက်လွတ်ပါလူလိမ်မှာတော့မဲ့ခင်ချင်းကဆက်လိုက်တဲ့အတွက်သောကပရိဒေဝနာသမတိတ်ကမာယဒုက္ခဒေါမနသာနာအထင်ကမာယဆိုတဲ့တဲ့သောကပရိဒေဝတွေလည်းလွန်မြောက်ဒုက္ခဒေါမနသာတွေလည်းဆုတ်တယ်လို့ဆိုတော့ဒကာဓမ္မတို့မိဂဓမ္မစရိယာအကျင့်ကိုရှင်းတော်ချောက်သေသေးချာချာလူတွေမှာကဖြင့်တန်ရစခန်းပြတ်ပါလေလူမိုက်ကမိဂဓမ္မစရိယာတွေမကျင့်တော်ချောက်တန်ရစခန်းမပြတ်ပါဘူးရှင်းလားဒါဖြင့်လူမိုက်နဲ့လူတွေမှာမိဂဓမ္မစရိယာရှင်းတဲ့ပုဂ္ဂိုလ်ဟာလူတွေမှာမိဂဓမ္မစရိယာရှင်းမကျင့်တဲ့ပုဂ္ဂိုလ်ဟာတိုင်းဒါဖြင့်ဒဂရမတို့လာဘုံဝင်တူညာညာတော့လေအသွားကိုဖြင့်ဘုန်းကြီးတို့ဒဂရမတွေကကျင်ကြပါတော့ဆိုတာရှေးဥစွာပဲတိပြလိုက်ပါလေမှန်ပါပါအပြင်းရပဲဦးလားပြင်းချင်းကလည်းရှင်းရှင်းပြောပြရစီတော့တဲတဲ့ပြန်လေမှန်ပါပါတဲတဲ့ရပါတော့ဆိုတော့ခမည်းတော်ကန္နကိုကြီးကရုပ်တည်နံနေပဲရှိတယ်အဲ့ဒါကလည်းသဗ္ဗေဓမ္မအနတ္တတဲ့ပါနေရုံဏဓမ္မတွေကဘယ်ထဲပါနေဩဒါဖြင့်ဒီအနတ္တခန္ဓာကိုယ်ကြီးနဲ့အရာယူရမှာဖြင့်တရားဓမ္မတို့နှင်းနှေးကိုယ်ကိုယ်ယူလို့မရဘူးလို့မှတ်လို့ရမှာပတ်တော်လဲလဲယူပြီးပတ်တော်လဲလဲစခန်းပတ်ကြမှာရတော့မှာပဲဆိုတဲ့ဥစ္စာအရေးကြီးဖတ်ပါတော့မှတ်တယ်ဘူးလားမှတ်တယ်တယ်ဆိုတော့ဖြင့်ရှင်းရလင်းရပါလားဒါရင်ဒါဖြင့်တရားဓမ္မတို့အလုစကံပြပါရမယ်ပြလို့ဒကာဓမ္မတွေကခန္ဓာရဲ့ညာရောက်ပြီဆိုမှဖြင့်ဩဒီညာလေးကမက်ကဗျမစရိယာအကျင့်ဖြစ်သောကြောင့်တို့လူလိမ္မာပဲရောက်လို့နောင်ဥနာတိမွဲကွဲပြီဖြင့်တို့စကံသဘောမျက်မှောက်လို့ရှိရင်ဖြင့်တို့လူမိုက်သေးပဲပါဝင်ဖြစ်ပြီးဥနာတိတွေဟာနောက်လာမဲ့ဥနာတိမွဲကွဲတွေဟာကိုယ်ပိုင်ပစ္စည်းတွေဖြစ်မှာအလွန်ဆိုးညာမဆိုရင်ရဘူးတကယ်ဆိုရင်ရပါတယ်ဆိုတာကိုဖြင့်ရှင်းရှင်းလင်းလင်းပဲသဘောကျကြပါဦးလားကျပါပါတိုင်းဒါဖြင့်ဓဂရမတို့ဟောပါတော့မယ်တဲ့ဓဂရမတွေမက္ကဗျမစရိယာအကျင့်ကိုကျင့်ပါတော့မယ်ကျင့်တဲ့နည်းကိုပဲအမှားအဖြစ်ပြေးပါတော့မယ်ဆိုတာကိုစူးစူးစိုက်စိုက်နဲ့မှတ်ချက်ပါကောင်းပြီဒါဖြင့်လူမိုက်ခန္ဓာ၅ပါးလူလင်မိုက်ခန္ဓာ၅ပါးဆိုတာကိုဓမ္မတို့ဝိဇ္ဇာပြစ္ဆာသင်္ခါရသင်္ခါရပြစ္ဆာဝိညာဏဆိုတော့ဝိညာဏယုတ်ဒီမပေါ်ဘူးလားလူမိုက်နဲ့ခန္ဓာငါးပါးပေါ်တာလူတွေမှာဟောအော်လာဘုံကတော့တူတူပါလားတန်လျာဆက်တာနဲ့တန်လျာပြတ်တာကတော့လူတွေမှာကတန်တရာပြတ်လူမိုက်ကတန်တရာဆက်တယ်ဒါကြောင့်အဝိဇ္ဇာတဏ္ဍမတတ်နိုင်ဘူးရှင်းမလားအဝိဇ္ဇာတဏ္ဍမတတ်နိုင်တာနဲ့လူမိုက်ကြတော့ဖြင့်အဲအပေလေးပါးသံဃာကြီးရအပေလေးပါးဒုက္ခကြီးရငါဖြစ်ရှိဖြစ်ရ။နတ်ပြည်ဥနာသိမောကွဲကြီးရကိုဖြစ်ရှိဖြစ်ရ။လူမိုက်ကပြန်တခါကျွေတာကြီးပေါ့ဗျာ။ဒါရင်ဒါဖြင့်ဒကာဓမ္မတို့ဘယ်ဘဝမှာမကောင်းဘူးဆိုတဲ့ရင်းမိပါ။ဒါကြောင့်ဘုရားသခင်ကိုရမေကြီးကခင်ဗျားတို့ဘုံစင်သာပြောပြီးဒီကလာနေတာငါဖြင့်ကွာ။ဖယားပြည့်တဲ့နေ့ကစားပြီးဘယ်ဘဝကိုကောင်းတယ်လို့လက်ပြည့်တဲ့မချိန်မမှုပါဘူးဓမ္မတော်ဘုံနေငါကြိုက်နေတယ်တော့မတန်းနိုင်ဘူးကဲ့လက်ပြည့်တဲ့ဘုံဘဝကောင်းတယ်လို့တခါမှငါမပြောဘူးတဲ့အင်္ဂုတ္တပါဠိတော်လက်ပြည့်တဲ့မှာတောင်မှဘဝမြတ်ကောင်းတယ်လို့မချိန်မမှုပါဘူးကွာမင်းတို့တဏှာကဟောလို့မင်းတို့ဘဝမြတ်ဆိုသင်္ပန်ခံစားပြီးအဆုံးစုံသောဘဝမှာနိဗ္ဗာန်ရပါလေဆိုတော့မင်းတို့ဘုရားသင်တာပါလေမလို့ဒီဘဝက
အမှန်တရားဆိုလို့လက်ပြတဲ့အတွက်အပန်းလင်းောက်တောင်မှမရှင်းမမှုတာမင်းတို့ပဲသာထဲရောက်ပြီးမင်းတို့မျက်စိလည်းနေတာဖြင့်ငါသနာလို့မဆုံးဘူးကဘယ်လောက်နင့်နာရုံးလဲနင့်နာလိုက်တဲ့ဖြစ်ခြင်းဖြင့်ဒကာရမတို့ပြောပြရရှိသေးရဲ့လားအဲ့ဒါကြောင့်ခမည်းတော်ကိုလိန်လီကောက်ကျင့်နေတဲ့သမှုရသစ္စာတဏှာလောဘကဒီသတိပိနည်းနိဗ္ဗာန်တူတူဝင်ရအောင်ဆိုပြီးဒီနည်းဒီမြင်နဲ့နိဗ္ဗာန်တူတူဝင်ရအောင်ဆိုပြီးတဏှာကဝင်ပြီးလိန်လင်ကောက်ကျက်နေတော့ခင်ဗျားတို့ဘုံစင်စံသွားဖြစ်မယ်။တပည့်ပြဘယ်သူကကောက်ကျက်လို့ဘုံစင်စံဖြစ်ရပါလိမ့်။အဲဒီတဏှာကခင်ဗျားတို့အကြီးဆုံးသောယံသူလို့ဆုံးဖြတ်ချက်ဖြိုက်စမ်းပါ။မှန်ပါတော့ဗျာ။မသိတဲ့ဝိဇ္ဇာဘုံလုံးတဏှာကဘုံစင်စံကြိုက်ပလိုက်တာ။မှန်ပါဘုံစင်စံဆိုပြီးခင်ဗျားတို့ကကြိုက်တာဝိဇ္ဇာနဲ့သင်္ခါရကမှတရားစုတရားမိုက်ဆိုတာအမှန်တန်ထင်ရှားပါတယ်တရားစုတရားမိုက်နှစ်ခုစကားကိုတကယ်ကျွယ်နေကဘုန်းကြီးတို့တကယ်ဓမ္မရှင်တို့သိနေတို့အဲအားလုံးကတကယ်ဓမ္မတို့သူစကားနာဆောင်တို့ပေပွဲလေပြခြင်းနဲ့မသာကြီးထမ်းပြီးလေခြင်းနဲ့အလုပ်လုပ်အယုတ်ဆိုးတာများရှိသေးရဲ့လားမှန်ပါအမှန်တန်ကြောက်စရာမကောင်းဘူးလားဟုတ်ပါပါအဲဒါကြောင့်တရားဓမ္မတွေဖြတ်ပါတော့တောက်ပါတော့ဆိုတဲ့ဥစ္စာခရကဘဝမြတ်လက်ဖြစ်တဲ့နာမချင်းမမှုပါဘူးကွဆိုတယ်များကောင်းကောင်းကျင့်တတ်ပါဟုတ်ပါပါငါကောကတော့မျက်စိလည်းကြတယ်နော်ဟုတ်ပါပါနိဗ္ဗာန်မြတ်မိစကြအထက်တန်းပုံစံနဲ့စံစားရဆိုတော့နိဗ္ဗာန်မြတ်မိစကြတယ်စကြရှိလို့ရှိရင်ဒီစကြကိုဆက်ပလိုက်မယ်ဆိုရင်ဖြစ်တယ်ခင်ဗျားတို့ကစကြလို့ခါလို့စကြကြီးဖြစ်ခင်ဗျားတို့ကဒီဥစ္စာအဲစัจ जा မထားတော့ဘူးဟောဥပဒနာမဲ့ဟောလောကုတ္တရာမဲ့ဟောနိဗ္ဗာန်စင်စัจ जा မရှိပါဘူးရှိသေးရဲ့လားဟောမကင်ငါးပါးနဲ့ရှိတယ်မဲ့ဥပဒနာမဲ့ဖြစ်ဘူးလားနောက်ရင်းကျလာတဲ့လောကုတ္တရာမဲ့ဆိုတော့မကင်ရှိပါတခါတည်းမဖြစ်ရဘူးဘယ်စัจ जा ပါလေဟောဒီဘက်ကနိဗ္ဗာန်ဆိုတော့စัจ जा ကိုမပါပါဥပဒနာမဲ့ပြီးတော့လောကုတ္တရာမဲ့လောကုတ္တရာမဲ့ကနိဗ္ဗာန်အာရုံပြုတော့နိဗ္ဗာန်တခါတည်းမရောက်ဘူးသတ်ကြပါလေခင်ဗျားတို့ကိုကတားကြီးကျဲဝါသတ်ကြကိုချဲ့ပြီးထူတောင်းတဲ့အတွက်သတ်ကြကြီးပေါ်လာတာဟိုဘက်ကိုကူးလို့မရဘူးသဘောကျကြခင်ဗျားတို့သတ်ကြကြီးတော့ကြောက်စရာကောင်းတာဖြင့်မရှိတော့ဘူးဆိုတော့အဲ့ဒါတဏှာစကားနားထောင်ပြီးတော့အဝိဇ္ဇာကမသိသတ်ကြရှိတယ်ဖြင့်တဏှာကဒီသတ်ကြမှာဖြင့်ဆင်းရဲမှဆွေးနေလိုက်ရဲ့ဆိုပြီးဆင်းရဲနဲ့တွန်းချိုက်တဘောပါကြ။ဩဒီလိုတရားတရားများဒီလိုထိုးထွင်းဉာဏ်နဲ့ပြောတာတကားကျွဲလို့ရှားရလို့ဩကျွတ်တန်းဝင်တဲ့ဘောအဖြစ်ယခုစူတောင်းပြည့်ပေါ်လို့မှန်လား။ဒီတရားမျိုးပါကတဏှာနာနဲ့ဆောင်လို့လည်းမရဘူးဉာဏ်နာနဲ့ဆောင်မှရတယ်။မှန်ပါဗျာ။ဉာဏ်နာနဲ့ဆောင်လို့လေဘုရားကဘုံဘဝတရားတွေမှာကွာအကြီးဆုံးပါဉာဏ်နာလေးနဲ့ထောင်နိုင်ဖို့ဒုံလပါးအကြီးဆုံးပဲဒီဉာဏ်နာနဲ့မထောင်ရင်သောတာပန်လည်းမတည်နိုင်ဘူးတရားခန္ဓာကဉာဏ်တော်ဝေးစွာဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေအခုဘုံစင်စံကြိုက်သေးသလားမကြိုက်ပါဘူးဗျာဉာဏ်နာလေးဝင်လာတာဘုံစင်စံဒုက္ခသစ္စာနဲ့အတုပလေပြတဲ့အလို့ရှင်းမလားဘုံစင်စံပါလေပြတဲ့အလို့ပါလေဟုတ်အတုကလည်းပြရတာခင်ဗျားတို့ဘယ်ကုန်ရှိတယ်ပါကြရလားအဲ့ဒါခင်ဗျားတို့ဘုရားကရေးဒီစားကရေးနိဗ္ဗာန်မြတ်မိစားကြအကျေကြီးထားအခုတော့ပြည်သာအခုခန္ဓာကိုယ်ကြီးကိုယခုရှုလိုက်ရင်ဝိပဿနာမရဒီမဲ့ကလေးကဒီနေ့မနေ့အားထားလို့ညနေရင်ကျရင်မကင်ဖြစ်ပါချက်မဖြစ်ဘူးလက်ကင်ဖြစ်ပါဖြင့်နိဗ္ဗာန်မမြင်ရသေးဘူးသက်ကြားပါလေမပါပါဘူးกว่าလေဝိပဿနာကအနန္တရဖြစ်ရှိกว่าမက်ကအနန္တရဖြစ်ရှိပြုတ်ပံกว่าလေခြားရှိသေးရအနန္တရဖြစ်ရှိခြားမရှိမေခြေရှိပြုတ်တော့တရားလေးကောင်းဆိုတော့ဝိပဿနာမှာပြီးတော့လောကုတ္တရာမရပါလေလောကုတ္တရာမရခြင်းတည်းဖြစ်နေနိဗ္ဗာန်ကြီးကပေါ်လာတယ်မအိုမသေးမင်းနေတဲ့သုဘနိဗ္ဗာန်ကြီးပေါ်လာတယ်အဲ့ဒီအနန္တရဖြစ်ရှိကိုရှားမရှိမွေးကျေစွပြုတတ်တဲ့အနန္တရဖြစ်ရှိကိုသဘောမကျတာနဲ့စัจ जा ဖြစ်သွားတယ်။သူပုစ္ဆာကြားကလည်းဘလောက်ကျယ်ဝန်းကုန်လဲတော့ဘုရားဆယ်စုကြားလည်းမကပါဘူး။ဘုရားစုတွေအကြားကိုစัจ जा ကြီးရဲ့ကဲ့။အမှန်လေယူလိုက်တယ်အားလိုက်တယ်ဆိုရင်မပြောပါနဲ့စัจ जा မရှိပါဘူးဆိုတော့စัจ जा လို့ဒီကိုယ်ဆူတောင်း။
တကယ်တကယ်ယူတယ်ဆိုတာပေါ်ကြအဲဒါကြောင့်ဘုန်းကြီးတို့တကယ်ဓမ္မတွေမှာဒီယူနဲ့ဒီအမောက်ပြောကအဝိဇ္ဇာနဲ့ဒနာအမောက်ပြောကဝင်နေတာဒီပြမှာမရှင်းလို့ရှင်းဖြင့်ဒီတော့ကြားထဲမှာကြသိရပြီတော့ဒါပဲပြောเสียရှိတော့သဘောပါကြဒါဖြင့်ဒီတော့ကြားဒီနေ့ရုပ်သိမ်းရစက်ပြားမရှိတာကိုစက်ပြားလုတ်ထားတဲ့အတွက်ကိုချူးနေရတဘောကြာတဘောကြာဟောရဝိပဿနာမေကဒီခန္ဓာ၅ပါးကိုဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးကိုတခုခုခန္ဓာ၅ပါးကိုစိတ်တန်နဲ့ပြတ်တာမြင်လို့ရှိရင်ဝိပဿနာမေက၅ပါးဖြစ်ပါတယ်ကျင်းလားဘာ၅ပါးဖြစ်လဲဝိပဿနာမေက၅ပါးဖြစ်သွားတယ်ဖြစ်ပြမြင်ဝိပဿနာမေက၅ပါးဖြစ်တယ်မေက၅ပါးကအနန္တရဖြစ်ရှိအနန္တရဖြစ်ဆိုအချမ်းရှိမှုရဲ့ဆိုဘယ်ကြားပါလဲအနန္တရပြေစုံအချားမရှိမွေးဆိုတော့ခင်ဗျားတို့ကစက်ကြောလို့ခါလို့ခဲ့ဖရဲကစက်ကြောရှိတယ်လားမရှိဘူးအမှန်ကြီးဒီကရမလေးဖရဲကမဟုတ်ပဲဗျနဲ့ခင်ဗျားတို့စက်ကြောကြိုက်နေတဲ့အဖြစ်ကဖြင့်နိဗ္ဗာန်မြတ်စက်ကြောမှာဩခင်ဗျားတို့သူများပြည်ကလမ်းဆုံးသူများရေးထားတဲ့ဇာမလမ်းဆုံးတော့ကိုကျိုးမနေတဲ့မင်းနဲ့ကိုကျိုးနေရတဲ့အဖြစ်ကိုဘုန်းကြီးတို့လိုဆရာတော်သမားတော်တကယ်ရင်ဆရာကမှမကဲတင်တော့ပါဘူးဆိုရင်ဒီဆက်ကြတဲ့မှာပဲအတုဝဘဝကောင်ဘလောက်ခံရမှာဖြစ်တောကပရိဒီကဒုက္ခဒေါမနသာဘောင်းကောင်ဒီဆက်မှာဒီဆက်ကြတဲ့မှာငယ်ကြီးဖြစ်တဲ့ငယ်ငယ်ကြီးရမယ်ဆိုပါသေးတယ်နော်မပါဘူးလားဆက်ကြရမှာလားမကြရမှာလားအဲ့ဒါခင်ဗျားတို့ကဆက်ခင်ဗျားတို့လုပ်ကြည့်တဲ့ဆက်ကြမှုခင်ဗျားတို့ရဲ့မျက်နှာကျတဲ့ဂျုံရတယ်လေတခြားနေရှိသေးလားသဘောပါလားဒါဖြင့်ဆက်ကြမရှိတာကိုယနေ့ကစပြီးကြလားဆက်ကြမရှိပါဘူး၆လိုက်ပါတော့နိဗ္ဗာန်မြတ်ကြီးဆက်ကြမရှိပါဘူးယနေ့ဆရာကောင်းတွေ့လို့ရှင်ပြန်ယနေ့ဥပဒနာမရမှာဥပဒနာမ၅ပါးရလို့ရှင်ပြန်မကင်၈ပါးဖြစ်ဖို့ရအလွယ်လေးကြံတော့စကြပါလေလားမပါဘူးသူကအနန္တရပစ္စည်းသူကအနန္တရပစ္စည်းပြည့်စိတ်ုပ်ပံဆိုတော့ဘုရားအဘိဓမ္မာဒေသနာတော်မြတ်မှာအနန္တရပစ္စည်းဆိုတဲ့တရားဓမ္မတွေလူတိုင်းကြားဘူးပါလေမကြားဘူးကြားဘူးအနန္တရပစ္စည်းဘယ်နဲ့သဘောပါကြအချားမရှိဘူးကဲခင်ဗျားတို့အချားလောက်ပြီဘုရားကပါလေရှင်းမှဖြစ်ရသည်ဗျာဘုရားလည်းမဟုတ်ပဲနဲ့နိဗ္ဗာန်မြတ်ကြီးစัจ जा အချားရှိပါတယ်လို့ယူလိုက်တဲ့ဖြစ်သေးလားကိုယ့်ကိုယ်ကိုတည်ခြင်းလို့တဲ့တန်းချလိုက်တယ်ရှားလို့တော့မသေးတော့ဘူးမိုက်ချက်ပန်လိုက်တဲ့ဖြစ်ခြင်းလို့ဆိုရင်လွယ်ပါမလားသဘောပါကြဒါဖြင့်နိဗ္ဗာန်မြတ်ကြီးစัจ जा ဆိုကြမလားနိဗ္ဗာန်အချားမရှိဘူးရောက်နိုင်တယ်လို့သုံးရပြချမလားတော်တော်ရေးကြည့်တယ်ခဏနော်ဗာမညာနားနဲ့ဆိုလို့ရှိရင်ဒကာဓမ္မတို့ကတလောက်ရေးကြည့်တယ်လို့မထင်ဘူးဒကာကျေကောင်းကောင်းသဘောပါနောက်ကဒကာဓမ္မတွေရောကောင်းကောင်းသဘောပါပြီနော်အကြမ်းရှိတာအချားမရှိတာကိုအချားရှိတယ်လို့တဏှာအဝိဇ္ဇာကတဏှာဝင်လိုက်တယ်ဆိုတာကိုသဘောကျနိဗ္ဗာန်မြတ်မီစัจ जा ဆိုတာနိဗ္ဗာန်တံပါပြီးဒီကလာအဝိဇ္ဇာတဏှာလှည့်ချက်မိပါအတန်ကတော့နိဗ္ဗာန်ပါစัจ जा ဆိုတော့ကဲမင်းနိဗ္ဗာန်လဲငါအပန်လေးတော့ဖြစ်ပြီးမှမင်းကတော့စัจ जा ကြရိပ်နေကြလားအပန်ကတော့သူအထက်ပြီအပန်ထက်သေးပြီဒီကတော့မှကြောက်ကြွန့်ချိုက်ဘယ်လောက်ဆိုးလို့ဒါပရိဒဏ်ကျက်တင့်တယ်ဆိုတာဖြင့်ကောင်းကောင်းရိပ်နေပါပြီအဝိဇ္ဇာကြီးနှင့်တဏှာချင်ကျက်မိလိုက်အဲ့ဒါနိဗ္ဗာန်များကြီးစัจ जा ဓမ္မသည်ယူမိုက်အချားမရှိတဲ့တပိတော့အရောက်ပွားပါမယ်ဆိုတဲ့လူကလူတိုင်းပါအချားရှိနေတဲ့ပုဂ္ဂိုလ်ကအချားမရှိမှအရောက်သွားတဲ့ပုဂ္ဂိုလ်ကကွဲကြလားကွဲပါဘူးငါကျေပြေပြောတဲ့တရားပါလားပြေပြောတဲ့တရားတရားဓမ္မတို့နမောလို့ရှင်ဖြင့်ဟောတက်တို့လူစုတွေဟောကျသိန်းတို့လူစုတွေဘုဘကတရားဓမ္မတွေဩသူများပါကလမ်းဆုံးရနာလိုက်ကြကွာကြီးဖို့မကောင်းဘူးသူများရေးတဲ့ဆာလမ်းဆုံးရတာနာလိုက်ကြလို့ကြီးဖို့ကောင်းမကောင်းဘူးလားတရားရှိတာကိုဘာလို့ကြတာဒါဖြင့်တရားမိတာဆက်ကြလို့ပြီးကြတာဘယ်လိုလုပ်တာတော့ကိုယ်ကုံချမ်းဖို့ကိုယ်လုပ်တာပေါ်ကြလားတရားရှိတာဆက်ကြလို့တာကအာရုံတရားသားတရားနဲ့တေခြင်းလို့တေခြင်းလို့ဒီဆက်ကြကြီး
ပြောကြတာပေါ့သဘောပါကြလားအဲဒါကြောင့်ယနေ့တရားတရားနဲ့ကိုနားလိုက်မယ်ဆိုတဲ့အတိုင်းခုတင့်နာမစကလုံးဖြင့်ဘုရားတော်မူတဲ့စကလုံးဖက်လာပါပြီဒကာဓမ္မတို့ကဲဒါဖြင့်ကျွတ်တို့ကသူများကဆက်ကြရှိတယ်ကျွတ်တို့ကမရှိဘူးဆိုတဲ့အလုပ်ကိုဖြင့်ရဲရဲတင်းတင်းကြီးပဲလုပ်ကြပါလေ။သဘောကျ။ရဲရဲတင်းတင်းပဲလုပ်ကြပါစို့ဆိုတာကိုဖြင့်တိုက်တွန်းပါလေ။ဓမ္မသာလင်လူလိမ္မာဖြစ်တော်မယ်။သัจကြရှိနေလူမိုက်ဖြစ်မယ်ဆိုတော့သัจကြတဲ့ကိုနိဗ္ဗာန်မရမီသัจကြနှုတ်ဖျားရတဲ့မင်းရဝိဇ္ဇာတဏှာဤဓာန်ချက်လို့မှတ်။ကဲဘုဒ္ဓဓာန်ချက်လဲ။ကဲခမရတို့ဟမ်ဩဒါကခမည်းတော်ရှိကနေပြည်သွေးပြီးဒီကာလပြောတဲ့အပန်းနေပါဘုရားတို့ကကွာနိဗ္ဗာန်ဆိုတာဝေးကြီးกว่าတစရစတဲ့ရတာအဲ့ဒီကြံဝင်းနဲ့လုံးမလုံးဆိုတဲ့နေပြည်သွေးကံကိုခမည်းတော်ကလမ်းဆုံးกว่าနေပြည်သွေးတယ်ပါရိမ့်နေကြအခုယူလို့ရှိရင်ဘုရားကအဘယ်ရာဇကုမာရမင်းသားတော့အခုဆရာကောင်းနဲ့ညံ့နေတွေ့ပါကွာမနဲ့ကိုနိဗ္ဗာန်ရပါကဲပဏာတပါဠိတော်ပဏာတပါဠိတော်ဓမ္မတော်အခုဆရာကောင်းပြောလို့ရှင်မနဲ့နိဗ္ဗာန်ရမယ်တဲ့စัจ जा ရှိဘူးတဲ့ရှိသေးလားမနဲ့ဆရာကောင်းနဲ့ဆိုရင်ညနေကိုမင်းနဲ့နိဗ္ဗာန်မအိုမသေးမြဲနေတဲ့နိဗ္ဗာန်အလောင်းပြပွဲသိမ့်တဲ့နိဗ္ဗာန်ရမှာကွာပေချာဟောပါဠိတော်ပါဠိတော်ဒီဥစ္စာအဲ့ဒါတွေမတွေ့တော့နိဗ္ဗာန်ဆိုတာအဝေးကြီးကွာအဲ့ဒါစัจ जा ဘယ်နဲ့လုံးဘူးဟုတ်သက်ကြည်ချက်ပြလိုက်တဘောကြအဲ့ဒီသက်ကြည်ကိုအခြေကြီးချက်ပြလိုက်တဲ့အတွက်ဒိုင်းတို့လူတွေပန်တို့လူတွေဖျောင်းနေတို့လူတွေဆုံးနဲ့မိဘမြန်ဒီသက်ကြဒီအထုပ်ဖြီးစားရအောင်ဆိုတော့ဒီအစိတ်တွေဖြီးစားပြီးတော့ဒီဇီဝဝင်ရအောင်ဆိုတော့ပါသွားစားရနဲ့တေကြတာကြီးပဲတဘောကြအဲ့မှာတမနဲ့နာဘူးလားအဲ့ဒါကြောင့်ဘုန်းကြီးတို့ရဲ့ဓမ္မဒီနေ့ဘာတရားပါလိမ့်မလို့ဆိုတော့စัจ जा ဖြုတ်တဲ့တရားစัจ जा မရှိဘဲနဲ့ကိုယ့်အကိုဝိဇ္ဇာနဲ့တဏှာကစัจ जा လုပ်ပြီးထူထောင်ခိုင်းလို့ရောက်ကြရတာကိုယနေ့ဖြင့်ဒီကြောက်ကိုအချားမရှိတာကိုအချားမရှိတဲ့ဤကိုတို့လုပ်ပါတော့မယ်ဆိုတော့စัจ जा ပြတ်မပြတ်ဘူးလားပြတ်ပါဘုရားအေးဒါကြောင့်ဩဘုန်းရှိကံရှိဘာမီရှိတဲ့ပုဂ္ဂိုလ်တွေမို့ဆရာဥသမာဓုတရားဓုတွေကိုတရားဓမ္မတွေကိုယ်ပဲသိကြရတယ်ဆိုတဲ့အဓိပ္ပာယ်ဟာဖြင့်ကောင်းကောင်းရှင်းတော့ပါဘုရားမရှင်းဘူးလားရှင်းပါပါအဲ့ဒါသံဃာများစာကိုလည်းကြည့်ဖို့မလိုသံဃာများဘုသူတ္တနဲတဲ့ပုဂ္ဂိုလ်ဤစကားကိုယုံဖို့မလိုဒီလိုယုံခဲ့လို့သံဃာမှာရှင်းနေကြရတာရာဟုလားငကားဖြစ်ဆရာမလို့ငကားဖြစ်သဘောကျဆရာမလို့ရာဟုလားရာဟုလားဒဂရမရရာဟုလားဆရာမလို့ဘာဖြစ်ရအမလေးပါရမီရင်မိသက်ကိုငကားဖြစ်တာဆရာမလည်းဘာကြောက်ကြကောင်းဒါင်းဒါဖြင့်ဒဂရမရအဲ့ဒီလိုဝတ္ထုတွေထုံနေရင်လွယ်မရောက်မှာသိုးတဲ့အတွက်စัจ जा မရှိကြရှင်းကြပါစို့ဝိပဿနာမကအနန္တရဖြစ်စီတပည့်ရလောကုတ္တရာမကအနန္တရဖြစ်စီဖြစ်ုပ်ပါဝိပဿနာမေကအကြောင်းလောကုတ္တရာမေကဝိပဿနာမေကလောကုတ္တရာမေကဒါပြန်ဝိပဿနာမေဝန်းနေရောက်ရင်လောကုတ္တရာမေဝန်းနေမရောက်ဘူးလောကုတ္တရာမေဝန်းနေရောက်လို့ချင်းလောကုတ္တရာမေဝန်းနေရောက်ပြီနဲ့တကယ်နဲ့နိဗ္ဗာန်ဟာတကယ်နဲ့ပေါ်ပါသစ္စာရဲ့နှစ်ပါးကိုမေကသစ္စာနဲ့နိရောဓသစ္စာဆရာနိရောဓပေါ်လို့လည်းမေပေါ်တာပဲမေပေါ်လို့လည်းနိရောဓရတာပဲသဘောကျဩတာပြန်တော်ရေးကြည့်ဒီကာလညံညံသာကြီးရဲ့စัจ जा ဖြုတ်ပါတော့ခရားလို့ဘွယ်လုံးကလျှောက်ဖို့အချိန်ရောက်ပါပြီရောက်သေးဘူးလားတော်ရေးကြည့်ကဲဒီကကျွေးတရားနာရဏိသုံးပါပဲရှိပါသေးတယ်ဩဒါလေးနဲ့ဒါလေးတို့ဆရာဘုန်းကြီးကဆက်ပြီးတော့မလဲတို့ကလည်းဆက်ပြီးလုပ်လိုက်ရင်ဖြင့်ခေါင်းငါဝေရရာဇကုမာရမင်းသားဟောရလို့ပဲညနေအားထုတ်မနေ့ရတော့မယ်မနေ့အားထုတ်ရင်ညနေရတော့မယ်ဆိုတော့မားเสียမှောက်เสียရှိသေးတယ်ဒါဖြင့်အားလုံးဘုန်းကြီးတွေဓမ္မတွေကိုဒီကောင်မောင်တွေမင်းကတော့ခဲ့တယ်မရှိတဲ့ပုဂ္ဂိုလ်ရောမရှိတော့ဓမ္မတို့
ဒီနန္ဒရာပစ္စည်းနဲ့အနန္ဒရာပစ္စည်းပစ္စုပန်ကိုဖြင့်သဘောကျကြပါတော့လို့ဆိုတာကိုပြောလိုက်ပါလေ။ဥပဒနာမက်ကအနန္ဒရာပစ္စည်းလောကုတ္တရာမက်ကအနန္ဒရာပစ္စည်းပစ္စုပန်သာလို့ပြောနေတယ်ချုပ်ဥပဒနာမက်ရရင်အကြောင်းဖြစ်ပြီ။ဥပဒနာမက်ကအကြောင်းဖြစ်ခဲ့တော့လောကုတ္တရာမက်ကဘာဖြစ်မလဲ။အကြောင်းနဲ့ကျိုးဆိုလို့ရှိရင်အကာလီကောအခါမင်းချုပ်ပြီးအခါများလင့်သေးရဲ့မလင့်လို့ရှိရင်ဖြင့်ညနေအားထုတ်လို့မနဲ့ရတယ်ဆိုတော့ဖေဟာဟောတယ်မဟုတ်တယ်မလားညနေအားထုတ်လိုက်တယ်မနဲ့ပဲအဲဘုရားဗန္ဒရာကနာကညာတော့ဖြစ်နိုင်ပါတယ်ဆိုတာခင်ဗျားတို့ကအဝိဇ္ဇာတဏှာကခင်ဗျားတို့ဝင်တဲ့ဒီချိန်လေးဝင်လိုက်ပါလို့နည်းနည်းဆိုရင်တော့ဘုန်းကြီးကမှန်ပြောနေတယ်ခင်ဗျားတို့ဝင်တဲ့သခိုးဝင်မှဆိုရင်သူတို့ကပါရမီညင်တာကိုလို့မဝင်စီနဲ့မဝင်စီနဲ့သူကဒီကျဲတဲ့ဝင်လို့စောင့်မဲ့ဘုန်းကြီးပြောပဲရုံกว่าဒီကကျွဲဒီကျန်သခိုးပါနေတယ်အဝိဇ္ဇာနဲ့တဏှာကမဲ့ဘုန်းကြီးပြောတာကသူတကယ်အရင်နေပြောနေတာမင်းကတော့ဒီစัจ java နဲ့လုံလုံလို့ तू ကလုံးချင်လုံးနေဟာအဝိဇ္ဇာနဲ့တဏှာသခိုးကရင်းနေကြလားမဝင်စီနဲ့မဝင်စီနဲ့အဲ့ဒါကြောင့်ကြာကောင်းဆုံးဘုရားဟောကြီးပြန်လို့သူကလာနေတာသဘောကျဘုရားနှခွန်းသောစကားမပြောဘူးတခွန်းနဲ့မှန်ပြောတယ်ဥပဒနာမဲ့တရားပဲဒီလောကုတ္တရာမဲ့အချမ်းရှိပဲရမယ်ဆရာပြည့်တဲ့တန်လေးရှိဖို့လိုသေးတာအဲ့ဒီဟာဝိဇ္ဇာကနာကခင်ဗျားတို့ဝင်နေဝင်ပူပြီးကြတာမင်းဘုန်းကြီးဟောတော့အလွယ်လေးမင်းလုံကြည့်မလွယ်ဘူးလို့သူကဟောချင်ဟောတယ်သဘောကျလားဘုန်းကြီးကလည်းသိလွယ်တာမင်းကိုယ်တိုင်လို့ကြည့်တော့မင်းသားနဲ့မယားနဲ့အယောင်နဲ့အဝယ်နဲ့မကိစ္စတွေကလည်းနဲတာမဟုတ်ဘူးအဲဒီကြာမင်းမနဲ့လုံးမလုံးလို့တခိုးကဝင်မလို့စောင့်နေတာငဘူးရောလက်တင်မလာခဲနဲ့ပြောသဘောကျဘုရားဟောတာနဲ့ဘုန်းကြီးဟောတာကတည်ပြုတော့မင်းလာပြီးရှားမဝင်နဲ့တော့အိကျပိတ်ကျသမ်းပါဘုန်းကြီးပြောတာနဲ့ဘုရားဟောတာကမှန်သားမယ်လို့တခါကျဲကောင်းမှုဆွေချုပ်ကိုလှည့်တယ်သူကကောင်းမှုဆွေချုပ်ကိုအဝိဇ္ဇာနဲ့တဏှာဝင်လှည့်နေမယ်အိတ်ကြရတယ်။ဘုသက်မလှည့်ဘူးလေ။လှည့်မယ်လှည့်မယ်တော့သိနေပြီဘုန်းကြီးက။မဲဘုန်းကြီးဟောတာကတကယ်ဥက္ကတိညူတို့တကယ်ကျွတ်တန်းဝင်မဲ့ဆဲဆဲမိခဲ့ပြာပုံလေးပုတ်ပေးရင်ဇန္နာလေးဟောနေတာ။မင်းတို့ကအဲ့ဒီသွားမဟုတ်ဘူးလို့သူကဟောချင်ဟောပါမဟုတ်ဘူးလေမယောင်စီနဲ့တော့ဒီကရေခလုံးကြိုက်ခါကြစမ်းပါနှစ်ခုပေါ်လဲတင်သူလာတော့မလို့နှစ်ခုတော့လဲတင်လို့ရှင်းရှင်းအဲဘုန်းကြီးဟောတာကတကယ်ချက်တဲ့ပုဂ္ဂိုလ်တွေဟောတာမင်းတို့ကခုမှစတဲ့ပုဂ္ဂိုလ်တွေအဲ့ဒါသူပြောတာလည်းမှားတယ်မဆိုဘူးတို့တော့ကိုကတော့ဖြင့်သိမှချသေးဘူးလို့သူကဟောရင်ဟောမဟုတ်ဘူးလားမယောင်နဲ့တော့မယောင်နဲ့မယောင်နဲ့တော့ဘုရားဓမ္မတွေရောင်းမှာလားမယောင်နဲ့မယောင်လာလိမ့်မယ်ပြီးပြီဆက်ကြလာမယ်ဒီအဲ့ဒါမှန်တယ်လို့ခင်ဗျာလာမှာပါပါလိမ့်နိဗ္ဗာန်သွားတာကိုကြားမလို့လားတဲ့သဘောကျဒါဖြင့်တကယ်ကျွဲအင်ဂျန်တောင်မှလက်မခံပါနဲ့ဆိုတော့မှားလိုက်သေးတယ်ခွန်ကြီးကအင်ဂျန်တောင်လက်မခံနဲ့အင်ဂျန်သူရင်ဝင်မလို့မင်းကတော့တပည့်တကယ်ရဒကောင်ကျွတ်စိတ်များပေါ်မှလာမင်းသားများတွေမင်းခင်မတဲ့ကျင်မတဲ့ဖြစ်မကောင်းကြဆိုပြီးမင်းပြစ်သွားတော့မှလာလို့သူကမေးချင်မေးဦးမှာမေးပဲကြည့်ကြဒကာရမအဝိဇ္ဇာတဏဝင်လာတာရင်းပြီအဲ့ဒါအိမ်ကြတယ်ရှင်သူကကောင်းဆောင်များလို့ပြောနေကိုကျိုးနဲ့ပေါ်လို့မှတ်ပြီးတော့သဘောကျလားအိမ်ကြတယ်သူကကောင်းဆောင်သာလို့ရင်တော့ဖြင့်ကိုကျိုးနဲ့ပေါ်ရှင်းကြလားအဲ့တော့အင်းကြလဲဒီမူမပြောက်စီနဲ့တော့ဝိပဿနာမက်ကအကြောင်းလောကုတ္တရာမက်ကအချားနဲ့ရှိသေးတာအကြောင်းကျိုးကိုစနေတာပဲအဲ့ဒီဥစ္စာဒီကြားရင်းရှိသေးတဲ့တွေ့ရတယ်မယုံနဲ့မင်းကချက်ချင်းပဲတွားတော့မှာလားမင်းပြောတဲ့စကားတွေငယ်တုန်းကတည်းကဖြောက်တော့မှာလားဆိုတော့ तू ကလာချင်လောက်မလာဘူးလားအဲ့ဒါတွေတို့အခုနားမလဲတော့ဘူးကိုယ်ဒုက္ခကိုသိတယ်တဲ့အတုပလေကြတဲ့ဇက်ကိုကိုသိမ်းတော့မလို့မလာခဲနဲ့လို့သာပြောရှင်းမလားတိတ်တိုက်တတ်ပလားအိမ်ကြရင်ဝိဇ္ဇာနဲ့တဏှာလာမလို့မလာရဘူးလားအမတန်ဆိုရင်ရတယ်ဗျဘုန်းကြီးကြောင့်မောင်တော့သူတို့ကဘေးရုံနေလို့ရွနေလို့မလာဘူးကိုရင်ကိုရရင်းနဲ့ကိုကရင်ကိုတရထိုင်လေးပေါ်နှစ်ခုပေါ်လက်တင်စဉ်းစားလိုက်တော့မှ
ခင်မင်းပြောတာကဟိုတောင်းခံခဲ့တာကတော့ဟုတ်ပါရဲ့လူကုန်လည်းမှာမင်းတကယ်တမ်းကမင်းပြောတဲ့မင်းသားငယ်သမီးငယ်ဆွေငယ်မျိုးငယ်မိအိုဖအိုတွေနဲ့မင်းကဒီစိတ်တွေပေါ်တယ်ဆိုတော့မရဘဲလည်းမရှိပါဘူးရတော့ရမှာပဲတို့ဆိုတော့ဆိုင်းဖို့တော့ဖြင့်ဒါတွေလူလားမြောက်ဆိုင်းဖို့တော့တင့်သေးတယ်ကိုဟိုးကျင်ဟောမယ်မဟုတ်ဘူးလားရိပ်မိကြလားအမလေးတကဆရာရင်းကိုပြောတာနော်အိမ်တောင်မှစစ်တဲ့ကိုလက်နဲ့ပေးလိုက်ရမင်းပြောတာဟုတ်ပြီအဖားကြီးပဲကွာမင်းအစကားနားထောင်ခဲ့ရလို့30ကျော်ကမှာဟေးကင်းချီများနဲ့တကွာတော်တော့ရအကုန်ကုရီထဲတောင်ရောက်ဘူးတော်ပြီကွာကုရီလောက်တောင်ဖြစ်ဘူးတော်ပြီမရောက်တော့ဒီကြောင့်ကိုသူ့ကော်မရမယ်နှင်ထုတ်မရမယ်နှမရပါမလားဒါရှင်းတတ်ကြဒါဖြင့်တက်ကြမရှိတဲ့လမ်းဘုန်းကြီးကလုံးစင်နေတော့ကြာပါမယ်ခင်ဗျားတို့ကဒါလေးဥပဒနာမဲ့ရန်လို့ရှိရင်လောကုတ်တရားမဲ့မဖြစ်ပါနဲ့ဆိုတော့မရဘူးဘာကြောင့်လုံးလို့ဆိုတော့ဘုန်းကြီးရှင်းအောင်ပြနော်ဟောနာမရူပပြည့်စေတဲ့ကျမ်းမှာဥပိ္ပစရိယတ္တာတွေဆိုပုရိသိခိတ်ွာရုဏံတတ်တာဝိပဿနာပုရိသိခိတ်ွာမက္ကရမောကိုတ္တိနာမရူပပြည့်စေတဲ့ကျမ်းမှာလာပါတယ်ဝိပဿနာမက်ရှုတတ်ဖြစ်တဲ့ကလေးတွေမြင်လို့ရှိရင်ဖြင့်မနဲ့မိုးလင်းအာယုန်တွေနီးလာတာနေထွက်မှနမိတ်ဆိုမသေးချင်ခဏလေးဆိုင်းလိုက်တော့နေလုံးကြီးမြင်မြင်ရတယ်အဲဝိပဿနာမက်နဲ့ခင်ဗျားတို့ခန္ဓာကိုယ်လေးကတခုခုကလေးကိုဘုရင်နဲ့ဖြစ်ပြနေအောင်ပြောပါလားအဲ့ဒီဖြစ်ပြမြင်ခဲ့တော့ဒကာရမကအာယုန်တက်ပါလို့ဝိပဿနာလေးကိုမဲ့နေဖတ်တော့မယ်ဆိုတော့ပေးချမှဖြစ်ပြမြင်အာယုန်တက်ထိုက်လာဖြစ်ပြမြင်ဖြစ်ပြမြင်အာယုန်တက်ပါလေဖြစ်ပြကိုကြိုးစားရှုသွားလို့ရှိရင်ဖြင့်မတည်းသောနေဖတ်ပါပြီအဲ့ဒီနေဖတ်ပြီနဲ့တိုင်းနဲ့တဲ့ဒဂရမတော့အဝိဇ္ဇာပောင်ကြီးဟုတ်လားတဏှာအမိုက်တဲ့ကြီးကကုန်သေးတော့မသေးဘူးလားသေးတယ်နဲ့တည်းနဲ့တည်းဒဂရမတို့နိဗ္ဗာန်ဖုံးထားတဲ့အမိုက်နဲ့ခုပြောက်ကလေးကဩမသေးရမှန်ဒီနိဗ္ဗာန်ဆိုတာဒါပဲလို့ဒီမှတ်ကမြင်ပါလားတပည့်ကြဒါဖြင့်ဒဂရမတို့တို့ဘာများရေးကြည့်ပါလိမ့်မလဲလို့အမေးထုတ်ခဲ့တော့ဘုန်းကြီးဒဂရမတွေဝိပဿနာမဲ့နေထွက်အာရုံတက်ဖို့ရေးအယုံတဲ့ရင်ပါဖြစ်မယ်နေတဲ့ရင်လောကုတ္တရာမဲ့ကဲချရှိသေးလားအယုံတက်တဲ့ဖဲမှာဖြင့်အယုံသာတက်လို့ရှိရင်နေထွက်ဖို့အလုပ်ဟာခင်ဗျားတို့တန်မြန်များရှိသေးအဲ့ဒီမရှိတဲ့နည်းနဲ့သာလို့တဏှာချောင်းဝင်နေနဲ့ပေါ်လားဟောဘုန်းကြီးနဲ့နာမရူပပြည့်စုံတဲ့ကျမ်းကဥပ္ပိသရိယတ္ထရိသောတဲ့အရိသနေဒီဥပ္ပိသရိတက်တော့မယ်ဆိုလို့ရှိရင်ဖြင့်တဲ့ရုဏာအာယံဒီဟောတိရှိအာယံတက်လာတာပဲနေနမိတ်ပြီဗျမပြကြဘူးလားနေရတော့ရှေ့ရှိသားမမနဲ့မိုးလင်းကနေရနေတာရှေ့အာယံတက်လာတာဆိုတာသိကြဘူးလားဘာဖြစ်လို့တက်လာပါလဲနေထွက်တော့လို့နေကထွက်လာတဲ့အယောက်ကြီးဗျာရှင်းမလားခဏလေးသာရှောင်းလိုက်နေလုံးကြီးမြင်ရဒီမှာလည်းဥပဒနာခဏလာရှိပါတဲ့ဒကာဓမ္မမတည်ဥတော်နေရာဝန်းနဲ့ထွက်လာပါထက်တင်တဲ့ပြင်နဲ့အဝိဇ္ဇာနဲ့တဏှာမှောင်နေပါဖြစ်ရ။ပျောက်တင်တဲ့ပြင်နဲ့နိဗ္ဗာန်ဖုံးနေတဲ့ကြီးကမြင်ရတော့မယ်။အမှောင်တစ်ခုပျောက်လို့ရှိရင်ဒီနိဗ္ဗာန်ဆိုတော့သူဖုံးနေတာကို။ဤထုတ်သွားတဲ့အဲ့နိဗ္ဗာန်မြင်ရမလားမြင်ရဘူးလား။မြင်ရလို့ရှိရင်ပြန်မသေးရတွေ့။ဒါပြန်ဒီမက်နဲ့မသိဒီမက်ဒီနိဗ္ဗာန်ံဂိသတိတိမက်ကောဆိုတဲ့အတိုင်းသူနိဗ္ဗာန်အရောက်ပေါ်လိုက်တာပဲယောဂီပုဂ္ဂိုလ်။တပည့်ကြ။အဲ့တော့အတုဝလည်းပြတဲ့စမသိနေဘူးလား။ဘုံစင်သာမပြောက်သေးဘူးလား။တောင်းပြီနေရကြတယ်။ဒါပြန်ဥပဒနာမက်ကိုပဲသိချအောင်ပြောမယ်။တပည့်ကြလား။ဝိပဒနာမက်ကိုသိချအောင်ဟောပါလိမ့်မယ်။တရားဓမ္မတို့ဘာသိချအောင်ဟောမှာပါလိမ့်။ဝိပဒနာမက်ကိုသိချအောင်ဟောတော့မယ်ဆိုတော့ဩယနေ့ဆရာဘုန်းကြီးတို့ဘောမှာကရုဏာတွေအမှန်တန်ရှေ့ရှုပ်ပြီးတဲ့ကာလအကြမ်းမရှိအောင်ပဲယနေ့လုံးလို့ရှင်မြညာအထုံမနဲ့ရဖို့မနဲ့အထုံညနေရဖို့ဆိုတဲ့လုပ်ကိုဖြင့်ဘုရားကလည်းနှခွန်းသောစကားမပြောဘူးနှခွန်းသောစကားဟုတော့ပြောတယ်မင်းတို့ကွာတဲ့သုံးမတတ်တဲ့ဆရာကောင်းသမားကောင်းနဲ့တွေ့ဆမ်းမရှိညနေအထုံမနဲ့ရပါလေကဲသုံးမတတ်တဲ့ဆရာကောင်းနဲ့တွေ့ဖို့ပဲရည်ရှိတယ်အဲ့ဒီတွေ့ခဲ့တော့ညနေအထုံရင်မနဲ့အထုံရင်ကဲသုံးမတတ်တဲ့ဆရာပေါ်မှာမှီပါလေအကျမ်းရှိတယ်လို့ပါတယ်ပါပါဘူး
ရှင်းမလားဒါအားတဲ့အောင်ပြောရလားဘုရားဟောပါဠိတော်အဘယရာဇကုမာရသုံးဆိုပြီးကလာမေဇိမဗန္နာသပါဠိတော်ပါဠိတော်ဆိုတာကိုတော်တိုင်ဟောတာအဲ့ဒါပြောနေတာရိမ့်မိဗလားတန်လျာများရှိကြသေးလားအဲခင်ဗျားတို့တန်လျာဝင်လာလို့ရှင်ကိုရင်ဘကိုလှမ်းနေထိုးတာနိဗ္ဗာန်မရောက်ရှင်လို့ပေါ့ဗျာအမတန်မနဲ့နာဘူးလားအဲဒါဖြင့်ဒါမက္ကပြမစရိယာချက်ဥပဒနာမဲ့သည်မက္ကင်ချင်းသဘောကျလားဥပဒနာမဲ့သည်မက္ကင်ချင်းအယုံတက်သွားပြီသူရင်ကျက်လာလို့ချင်းမက္ကင်၈ပါးဆိုတဲ့လောကုတ္တရာတရားဖြစ်မဖြစ်ဖြစ်ခဲ့ပြီရှိတော်ဒကာဓမ္မတို့နိဗ္ဗာန်မြင်မမြင်နိဗ္ဗာန်မက္ကတာကိုပါဠိတော်ကနိဗ္ဗာန်မြင်လို့ချင်းဖြင့်ဩအသေးလွတ်ဖို့အနာလွတ်ဖို့အိုလွတ်ဖို့သိရင်တော့ကဗျာပါရလွတ်ဖို့ဆိုတော့ကျင်တတ်ပါဘူး။ကောင်းပြီဒါဖြင့်ဒါလူလိမ်မာရိတ်သွားရလမ်းရတော့ဖြင့်သံဃာပြတ်တယ်กว่าဆိုတော့ပေါ့။အဝိဇ္ဇာနဲ့တဏှာဖြစ်။ဒါကြောင့်ခင်ဗျားတို့တွေးရင်ကအဝိဇ္ဇာနဲ့တဏှာအိမ်ကျတော့ရောင်းလာမှာစုပ်။မင်းဆရာဘုန်းကြီးဒီမှာနားခဲ့တဲ့တရားအမှန်မှန်ပါတယ်သို့တော့မင်းမပါဘူးဆိုတာဟောလိုက်မှာသိကြောင်။စဉ်းစားမိကြဘုန်းကြီးဟောလိုက်တာကတော့ညနေအားထုတ်လို့ဟောဒီဥပဒနာမှာကိုညနေအားထုတ်ထုံကြီးကပြောအောင်ပါဘူးဗျဒီတိုင်းတရားဝဲသိမ့်တော့မှာမဟုတ်ပါဘူးထုံကြီးကိုတေချာပြောပါအောင်မယ်ပြောပြီးဒီကရမှာထုတ်တာနဲ့ပေးမယ်မြင်အောင်နဲ့ပြမယ်အဲ့ဒီတည်းကနေပြီးကလာမင်းကဘုန်းကြီးရှိတဲ့တရားတော့နာခဲ့တာပဲအဲ့ဒီတရားလည်းမလွဲပါဘူးသူ့ကမင်းမပါဘူးမင်းတို့ကတရားတရားခုမှဆရာတော်သမားတော်နဲ့တွေ့တာလို့သူကလျှော့ပါလိုက်ခါဆိုရင်အဲ့ဒီစကားကိုမယောင်မှန်းနဲ့ဒကာဓမ္မတို့ဘာမှပါလိမ့်မယောင်လို့ရဘုရားပြောတာလဲဝိဇ္ဇာနဲ့ကနာကပြောတာဘုရားပြောတာလားဒါပြန်သူ့စကားယောင်လို့ရှိရင်ပြန်အမောင်းတောင်းဝမ်းမသိဖြစ်သွားမှာမဖြစ်ပေဘူးလားသူ့စကားယောင်လို့ထောင်းလို့ရှိရင်အမောင်းတောင်းဝမ်းမြောင်းမသိဖြစ်သွားမယ်သူကအယူလို့မလို့လာတာခင်ဗျားတို့ကလက်ခံပြီးလို့ရှိရင်အယူကျင်သေးလို့လက်ခံတာပဲပေးကျင်သေးလို့လက်ခံတာပဲအတူပါဘွယ်ကြီးကိုချမှဲ့ပြကျင်သေးလို့လက်ခံတာပဲဆိုတော့ကိုကျိုးနေတဲ့လူကြီးကိုယ်တိုင်ကျောင်းအောင်လို့လက်ခံတာပဲမဆိုရဘူးလားဒါရင်လက်ခံရမှာလားမခံတော့ဘူးလားဟုတ်ကဲ့လားသူကဖုံးကြီးတဲ့ရင်းနော်ဖုံးကြီးနဲ့ဆရာသမားတော်ကြတာဒီဓမ္မတွေတချို့သုံးနေနဲ့ကျော်လည်းငယ်၆နှစ်ဒါပဲရှိသေးတယ်သူကမွေးတဲ့သူမျိုးတော်လာအဝိဇ္ဇာနဲ့တနာရီကြီးသားဒီကြီးကားတွေအားလုံးကတော့သူနဲ့လာခဲ့တာလေ။သူကတော့သိခံနေတယ်။မင်းတို့ကခုဘုန်းကြီးနဲ့တွေ့မှာငါခြေခံတော့မလားလို့မေးတယ်မေးဦးမှာ။မမေ့ရဘူးလား။သဘောပါလား။အဲ့ဒါကြောင့်တရားဓမ္မတို့ငယ်ကောင်းဝင်မှမကောင်းရင်ပယ်ရလိမ့်မယ်။ဘဝတန်ကြရကတော့ပြန်ဝိဇ္ဇာတိစ္ဆေသင်္ခါရနဲ့ပေါင်းလာကြတယ်။ပေါင်းဘူးလား။ဒီကားတော့မကောင်းမှန်းသိလို့ပယ်ရတော့မယ်ဆိုတော့ခင်ဗျားတို့ကမေးရင်များကြားရှင်လေးလား။ရေးရပါရ။ရဲရဲအနိုင်ယူရမယ်ဆိုတာသဘောပါရ။ဒါရင်ဒါဖြင့်ဒကာဓမ္မတို့ကြားကြပါစို့။ဒါကလူလိမ်မာမှာဥပဒနာမဲ့နဲ့ဝိညာဉ်ဆိုတော့ဝိညာဉ်နာယုဆိုတော့ခန္ဓာငါးပါးဥပဒနာလို့လုပ်ပါလေ။ဒါကြောင့်နိဗ္ဗာန်ဆိုတော့ပန္နယပြတ်တဲ့ဝိညာဉ်ရဲ့ဒီလိုပြတဲ့နိဗ္ဗာန်ရောက်တော့သိချာရောက်ပါလေ။လူလိမ်မာကလူမကတော့ဘိုးတဲ့ခန္ဓာ၅ပါးတော့ရပါရဲ့ဒီခန္ဓာ၅ပါးကိုနေတိုင်းအဲဆံကုန်းနဲ့လှုပ်ကြွေးရှိကုန်းနဲ့လှုပ်ကြွေးအမင်းမျိုးပေါ့ဗျာခန္ဓာ၅ပါးကြီးကျွန်းခံဘာလို့ကျွန်းခံလဲခင်လုံးလို့ခင်တဲ့ပုဂ္ဂိုလ်ကစွဲလမ်းတော့လိုက်ပါလိမ့်မယ်မလိုက်ဘူးလားစွဲလမ်းတော့လိုက်ခဲ့လို့ရှင်းဖြင့်သူ့အတွက်ကာယကံဝစီကံနဲ့လိမ်မှုကောင်းမှုကျင့်မှုတွေမလုပ်ဘူးဒါပြန်ကာယကံဝစီကံကကာမဘဝကမ္မဘဝတိဆရာဇာတိသူများနိဗ္ဗာန်လာတော့သူဇာတိလားလူမလေးသူများနိဗ္ဗာန်လာတော့သူဘာလားနဲ့မဂ္ဂဗျမစရိယဆိုတော့မဲ့နှစ်ခုပါရလားသူသူပါရတဏှာဥပါဒံကံအနာဂတ်ဘဝအတွက်ဇာတိဇေယမရဏပဲပါတယ်သူနေ့တင်ပါပါသေးတယ်ကဲဘောပါကြဟောလူမိုက်ကခန္ဓာပြန်ရလူလင်မကခန္ဓာဆက်သိလူလိမ်မာကဘာပါလိမ့်လူမိုက်ကခန္ဓာပြန်ရတယ်ဆိုတော့ခန္ဓာဘာသစ္စာလူလိမ်မာကခန္ဓာပြန်ရတော့ဘာသစ္စာခန္ဓာပြန်ရတော့ခန္ဓာမရှိတာနိရောဓသစ္စာသဘောကျ
လူလင်္ကာကနေရတာသစ္စာရလူမိုက်ကကဲခင်ဗျားတို့မိုက်တဲ့ဘက်ကနေမလားလင်္ကာတဲ့ဘက်ကနေကြမလားလူမိုက်ကဘာခံတာပြန်ရအနုမိုက်ကလူလင်္ကာဘာရလဲနေရတာသစ္စာရတယ်ဓမ္မတွေရင်းနေပြီလားနေရတာဆိုတော့ဘာရောလို့မေးတော့မှဒုက္ခနေရတာနိဗ္ဗာန်ဟုတ်လားဒုက္ခနေရတော့ဒါဒုက္ခချုပ်တာကိုရတယ်တဲ့လင်္ကာကလူမိုက်ကတော့တရားဓမ္မတို့ဇာတိပြီးဒုက္ခသစ္စာကိုခင်ဗျာကောင်းကြလေရလားမကောင်းပါဘူးသူကြတာကလူလင်္ကာကဟောဒီမျက်နှာမျက်တည်းဆိုအကျင့်ကိုကျင့်လူမိုက်ကပါကိုပါရလားကျွန်တော်ဥပါဒံကံကလုံးနေတယ်ကွာလားလူမိုက်ကဘာလုပ်ဆုံးကံလုပ်တော့ကိုသေးသေးချမ်းမှန်းနဲ့ဇာတိဆိုတဲ့ဒုက္ခသစ္စာကိုခင်ဗျာကျဲမလားအဲလူလင်္ကာကတော့ဘုရားရောက်ရအခုရောက်တဲ့ဘဝမှာမဲ့နှစ်ခုကိုအထုပထမရှိသေးဥပဒနာမဲ့အထုနောက်လောကုတ္တရာမဲ့သူကဏ္ဍပေါ်လာတဲ့ဆိုတော့သူကမဲ့ကဗျမစရိယာကျင့်ကျင့်လို့အဝိဇ္ဇာနဲ့တဏှာချုပ်กว่าသိမိကြဘာချုပ်ပါလဲလူမိုက်ကတော့ကျင်တဲ့တရားဓမ္မတော့ဟောဒီတဏှာဥပါဒါမသိလို့ကံနေလို့တော့မသိရအဝိဇ္ဇာပါဒီကံနဲ့ရောမရောဘူးလားဒါပြန်လူမိုက်ကအဝိဇ္ဇာနဲ့တခါပြန်ပေါ့မပေါ်ဘူးလားပေါ်ခြင်းကဘာရလဲသာသနာဘာရှိဒုက္ခသစ္စာရလဲတရားဓမ္မတော့ဒါပြန်ဒီဇာတိမရခင်တုန်းကရုံးနေရတာမဟုတ်တော့ဒီကျမ်းမှာသူကဘာဖြစ်ရတော့လို့မေးတဲ့အခါကျဆောင်းအသေးတခါဝင်သေးကြတာသေပါတခါပြန်ရဒီဘဝကမသေးရဘူးလားဘာဒီကံကုန်တော့မသေးဘူးလားဒီဘဝတခါသေးရတယ်နောက်သေးဝရခဲတစ်ခုကြံရဒါနဲ့အသေးဆက်မိမဆက်မိအဲလူမိုက်ကအသေးဆက်တယ်လူတိုင်းမှာကမက်ကဗြဟ္မစရိယာကျင့်ကျင့်လိုက်လို့အသေးဆက်သိင်းတယ်သဘောပါရဒါဖြင့်ဒကာဓမ္မတို့မက်ကဗြဟ္မစရိယာကျင့်ဟာအရေးကြီးဆုံးပေါ့ပေါ်ရပါလားဩဒီနေ့တရားနာရဒကာဓမ္မတို့ခင်ဗျားတို့ကဖြင့်နာလေတဲ့ပုဂ္ဂိုလ်အဖြစ်ဩတန်ဆရာကဥပိ္ပနာပဲသေးပဲမောပဲမင်းပဲဆိုပဲတခုပဲတွေစက္ကန့်တတ်တဲ့နေပါလားပညာရှိနားနဲ့ထောင်လို့ရှိရင်နော်ပညာနဲ့မဲ့နားနဲ့ထောင်တော့မယ်ဆိုလို့ရှိရင်ဖြင့်ဘုန်းကြီးတရားဓမ္မတွေကတရားတော့ကောင်းတယ်ပြောကြတာပဲကျုံနားမလဲအဲ့ဒါသံဃာရှင်ကပုဂ္ဂိုလ်ကိုယ့်အကူများဟိုကြိုက်ဆုံးမချအနေနဲ့တရားတော်ကောင်းတယ်လို့ပြောတာပဲသံဃာစကမ်းတတ်တယ်လို့ပြောကျုံမပါဘူးပြောတာနဲ့အတူတူပဲဘာလို့ဆိုရလဲအဲ့ဒါကြောင့်ဆရာဘုန်းကြီးလည်းမရှင်းရှင်းအောင်ဖြင့်ဘုန်းကြီးလည်းရှင်းအောင်ဟောနိုင်တဲ့ဆရာတော်ရှာမှရှာတယ်ရှာမှရှာတယ်အဲ့ဒီတည်းကမှကျွတ်တမ်းဝင်တော့ပါဘူးဆိုလို့ရှိရင်ဖြင့်တဲ့ခင်ဗျားတို့အတော်နဲ့နာသွားဒါကြသူသူစိုက်စိုက်အခုရှေ့ပြမှာကိုမှတ်ပါဆိုတာတတိပဲလိုက်တယ်ရှေ့ပြမှာဆိုအလွန်ရေးကြည့်ပြီမကြည့်ဘူးလားတိုင်းဒါဖြင့်လူမနဲ့လူလိမ်မှာလာဘုံရင်းထူးတာကိုသိမ့်ပါတော့မှာနော်သိမ့်ပါပြီတဲ့လူလိမ်မှာစစ်စစ်ဖို့ဇာတ်ထုတ်တာဒကာဓမ္မတွေကိုရှင်းရှင်းလင်းလင်းပဲပြပါတော့သူဘာပြမှာတော့လူလိမ်မှာစစ်နောက်ခံတာမရရင်လူလိမ်မှာဘူးဗျာနောက်ခံတာရရင်နောက်ခံတာမရရင်အဲနောက်ခံတာရရင်ဒါဖြင့်ဘုံစင်ကသွားပြီသွားပြီဘုံစင်ကဆိုတော့နောက်ခံတာတောင်းတာရှင်းကြပါလားအဲ့ဒါကြောင့်ဘုန်းကြီးတွေဓမ္မတွေဒီအရေးကြီးတဲ့အချိန်မှာအရေးကြီးသလိုဂရုစိုက်တဲ့အချိန်မှာများများမလို့တော့ပါဘူး15မိနစ်လောက်ပဲဟောတော့ပါဒါသိသိချာချာရေးကြီးတဲ့ဆက်လို့သိသိချာချာမှတ်ပါခဏငါအားတွေကအကြောင်းကျိုးပြပေးကြတာခင်ဗျားတို့သံလေးအရှင်းလာလာမှတ်ပါအခုအားကကိုယ်ပိုင်အလုပ်လုပ်ရတော့မှတ်ပါပါလေကိုယ်ပိုင်အလုပ်လုပ်တော့ဝိပဿနာမဲ့ပေါ်ပါလိမ့်မယ်သဘောကျလားကိုယ်ပိုင်အလုပ်လုပ်တော့ဟာတိထွက်ပြီလို့မှတ်ဝိပဿနာမဲ့ပေါ်ရင်ပါတော့နေထွက်ရင်ပါပြင်မဲ့စင်တော့အာယံတဲ့ဘာပြမယ်တဲ့နော်ဥပဒနာမဲ့ပေါ်ရအာယံတဲ့ကျိုးစားရှိရင်နေကနေထွက်ရအဝိဇ္ဇာတဏှာမှောင်တတ်တယ်ပဲလို့ထုတ်သွားလို့ရှင်နိဗ္ဗာန်ဖုံးနေတာသူလိုပဲမဟုတ်လားမပေါ်ကျင်လို့ခံနေရလားအဲ့ဒါအခုရေးစကြီးပြပါတော့မယ်ဆိုတာကိုရှင်အထုတလည်းပဲခင်ဗျားတို့ဘုန်းကြီး၆လဟောနေတာမဟုတ်ဘူးခင်ဗျားတို့အရေးကိုပြောနေတာ
ရှင်းမလားခင်ဗျားတို့မှာဘုန်းကြီးမျက်လုံးဖွဲ့မပေးလို့ကျိုးစားရှိတယ်နေကနေထွက်ရအဝိဇ္ဇာတဏှာမှောင်တတ်တယ်ပဲလို့ထုတ်သွားလို့ရှင်နိဗ္ဗာန်ဖုံးနေတာဘူးလို့ပဲမဟုတ်လားမပေါ်ပြန်လို့ခံနေရလားအဲ့ဒါအခုရေစကြီးပြပါတော့မယ်ဆိုတာကိုဖြင့်အထူးတလဲပဲခင်ဗျားတို့ဘုန်းကြီး6လဟောနေတာမဟုတ်ဘူးခင်ဗျားတို့အရေးကိုပြောနေတာရှင်းမလားခင်ဗျားတို့မှာဘုန်းကြီးမျက်လုံးဖွဲ့မပေးလို့ရှင်ဖြင့်မောင်တယ်ငွေကမောင်တယ်ငွေဒီပောင်းတယ်ပြီးသွားတယ်ပြီးသွားမယ်အဲ့ဒီနိဗ္ဗာန်ဖုံးနေတာဘူးလို့ပဲမဟုတ်လားမပေါ်ပြန်တော့ခံနေရလားအဲ့ဒါအခုရေစကြီးပြပါတော့မယ်ဆိုတာကိုဖြင့်အထူးတလဲပဲခင်ဗျားတို့ဘုန်းကြီး6လဟောနေတာမဟုတ်ဘူးခင်ဗျားတို့အရေးကိုပြောနေတာရှင်းမလားခင်ဗျားတို့မှာဘုန်းကြီးမျက်လုံးဖွဲ့မပေးလို့ရှိရင်ဖြင့်မောင်တယ်ငွေဒီပောင်းတယ်ပြီးသွားမယ်မောင်တယ်ဖြင့်မောင်တယ်ငွေဒီပောင်းတယ်ပြည်ရာကြည့်ပြန်တော့ခံနေရလားအဲ့ဒါအခုရေစကြီးပြပါတော့မယ်ဆိုတာကိုဖြင့်အထူးတလဲပဲခင်ဗျားတို့ဘုန်းကြီး6လဟောနေတာမဟုတ်ဘူးခင်ဗျားတို့အရေးကိုပြောနေတာရှင်းမလားခင်ဗျားတို့မှာဘုန်းကြီးမျက်လုံးခွဲမပေးလို့ရှိရင်ဖြင့်မောင်တယ်ငွေဒီပောင်းတယ်ပြည်ရာနဲ့ပြည့်စုံပါတယ်မောင်လေးမွေးမောင်လေးသေးဆိုတော့ကောင်းပြီ။အားဒီကွာ။အားဒီကွာဒီကမှရေမူပြီးရေမူပြီးရေတဲ့ဒီနေတခါမှမတူဘူး။ဒီနေတခါမှမတူဘူး။ဒီနေတခါမှမတူဘူး။မတူဘူး။ပြန်တော့ခံနေရလား။အဲ့ဒါအခုရေစကြီးပြပါတော့မယ်ဆိုတာကိုဖြင့်အထူးတလဲပဲခင်ဗျားတို့ဘုန်းကြီး6လဟောနေတာမဟုတ်ဘူးခင်ဗျားတို့အရေးကိုပြောနေတာ။ရှင်းမလား။ခင်ဗျားတို့မှာဘုန်းကြီးမမျက်လုံးခွဲမပေးလို့ရှိရင်ဖြင့်မောင်တယ်ငွေဒီပောင်းတယ်ပြေသွားမယ်ပြိတ်ဆိုရင်ပါတဲ့မောင်တယ်ငွေမောင်တယ်ပြေဆိုတော့ကောင်းပြီလားအားဒီသွားကြည့်ရမှရေတယ်မူပြီးရေတဲ့ဒီနေတခါမှမတူဘူးပဲဒီနေတခါမှမတူဘူးအားဒီသွားကြည့်ရမှရေတယ်မူပြီးရေတဲ့ဒီနေတခါမှမတူဘူးတူဘူးလားတူဘူးလားမတူဘူးဆိုတာကိုဖြင့်အထူးတလဲပဲခင်ဗျားတို့ဘုန်းကြီး6လဟောနေတာမဟုတ်ဘူးခင်ဗျားတို့အရေးကိုပြောနေတာရှင်းမလားခင်ဗျားတို့မှာဘုန်းကြီးမမျက်လုံးခွဲမပေးလို့ရှိရင်ဖြင့်မောင်တယ်ငွေပြီးပောင်းတယ်ပြေသွားမယ်ပြိတ်ဆိုရင်ပါတဲ့မောင်တယ်ငွေမောင်တယ်ပြေဆိုတော့ကောင်းပြီလားအားဒီသွားကြည့်ရမှရေတယ်မူပြီးရေတဲ့ဒီနေတခါမှမတူဘူးပြိတ်ဆိုရင်ပါတဲ့မောင်လေးငွေမောင်လေးသေးဆိုတော့ကောင်းပြီ။မားဒီသွားကြည့်ရမှရေတယ်မူပြီးရေတဲ့ဒီနေတခါမှမတူဘူး။တူဘူးလား။တလေမောင်လေးငွေမောင်လေးသေးဆိုတော့ကောင်းပြီ။မားဒီသွားကြည့်ရမှရေတယ်မူပြီးရေတဲ့ဒီနေတခါမှမတူဘူး။ပြီးရေတဲ့ဒီနေတခါမှမတူဘူး။သိဆိုရင်ပါတဲ့မောင်လေးငွေမောင်လေးသေးဆိုတော့ကောင်းပြီ။မားဒီသွားကြည့်ရမှရေတယ်မူပြီးရေတဲ့ဒီနေတခါမှမတူဘူး။တို့ဘူးပါလားတလိဌာနေရောကြည့်ပါဘယ်တော့နိဗ္ဗာန်သာဆိုတဲ့အလင်းတကြီးရပါမလို့ငွေတွေကလည်းတလိဌာန်စိတ်နဲ့ငွေတွေသေးတော့တလိဌာန်နေသေးသွားတယ်သူတော်ကူတို့နိဗ္ဗာန်ဆိုတာသူတို့တဏ္ဍာန်ပေါ်ရဲ့လားအဲ့တော့မောင်းနေမွေးမောင်းနေသေးတာဒီမှာလေခင်ဗျားတို့အစာရှာစားတာကတလိဌာန်လည်းအစာရှာစားတာရောင်ရင်ဝယ်ရင်သိမယ်ဆိုရင်ပေါင်တယ်မွေးမောင်းနေသေးပဲဖြစ်မယ်ဒီအလုပ်ကိုလုပ်ပြောင်းလုပ်လိုက်ပါဆိုတာကိုတိပြလိုက်ပါရဲအာယုံလေးမှမတက်လိုက်ရလို့ရှင်နေနေဆက်ဆရာကြီးအလွန်ဝေးသွားလိမ့်မယ်မဝေးလည်းဘူးလားအဲဒါကြောင့်ဘုရားဓမ္မတွေအခုခွန်ကြီးဒီမှာနေတဲ့ခိုက်တာမှာခင်ဗျားတို့ကြောင်ညာလေးပြလိုက်ပါရဲနောက်ပြန်လဲခင်ဗျားတို့၄နာရီအများကြီးရင်၄နာရီပဲဟုတ်တယ်၃နာရီအများကြီးလို့ရှင်နေ၃နာရီပဲဒီဥစ္စာခင်ဗျားတို့အလုပ်ကိုသိချပြတာသဘောကျကြအားလုံးဘုရားဓမ္မတွေဘယ်ဟာကြိုက်ကြတာခင်ဗျားတို့ကြိုက်ကြတာသုံးနိုင်ခွဲကြိုက်ကြလားသုံးနိုင်တယောက်ဆယ်ပြောင်းပြောကြတယ်ကွာအားလုံးကြည့်ပြီးတော့ကိုယ်လာနိုင်သွားနိုင်တာနော်ဟမ်သုံးနိုင်ခွဲအားလုံးကြားတယ်ညလည်းရှင်နဲ့များရပါကွာဒီမှာပြည်တိတွေလည်းပါတော့နော်ဂိုက်တာတွေကတော့ဒီသုံးနိုင်ခွဲကိုပဲကြပြတာသဘောကျကြအားလုံးကဓမ္မတွေဘယ်ဟာကြိုက်ကြတယ်ခင်ဗျားတို့ပြောကြတာသုံးနိုင်ခွဲကြိုက်ကြလားသုံးနိုင်တယောက်ဆယ်ပြောင်းပြောကြတယ်ကွာအားလုံးကြည့်ပြီးတော့ကိုယ်လာနိုင်သွားနိုင်တာနော်ဟမ်သုံးနိုင်ကွာအားလုံးညတယ်ညလ
လည်းရှင်များရပါပါဒီမူကလေးတွေလည်းပါတော့နော်ဂိုင်းတယ်လည်းရမှာလည်းဒီသုံးနေကိုဟိုဘက်ဓမ္မရင်ကိုလာကြအတော့ဆိုရင်ကိုရွတ်သက်သုံးနေတရားဆဲပြောမပြောကြတော့အားလုံးကြည့်ပြီးတော့ကိုလာနိုင်သွားနိုင်တာနော်ဟမ်သုံးနေကအားလုံးကြားမှာတယ်ညလည်းရှင်များရပါပါဒီမူကလေးတွေလည်းပါတော့နော်ဒါနဲ့လည်းဓမ္မရမဇ္ဈိသုံးနိုင်ကိုဟိုဘက်ဓမ္မရမူလာကြအားလုံးနော်မရဏနိုင်ကနေအောင်လားမရဏနိုင်ဘုရားအနာတန်ကြမိပြီသဘောကျအဝိဇ္ဇာဓမ္မတန်ကြမိလို့ရှင်ကိုရွတ်နေတာနော်ဟမ်သုံးနိုင်ကိုအားလုံးကြားမှာတယ်ညလည်းရှင်များရပေါ့ကွာဒီမူကလေးတွေလည်းပါတော့နော်ကဲတော်ရရမှာလည်းမသိသုံးနိုင်ကိုဟိုဘက်ဓမ္မရင်ကိုလာကြအားလုံးနော်မရဏကံအောင်လားမရဏရေးဘုရားအနာဂတ်တမိတိသဘောကျအဝိဇ္ဇာဓမ္မတန်တမိလို့ရှင်ကိုယူနေတာသက်ကြကြနေတာသက်ရင်ကိုယူနေတာသက်ကြအဝိဇ္ဇာဓမ္မတန်တမိလို့ရှင်ကိုယူနေတာမဟုတ်လားဟိုဘက်ဓမ္မရင်ကိုလာကြအားလုံးနော်မရဏနိုင်ကံအောင်လားမရဏယဝိဇ္ဇာတဏ္ဍံတမိတိသဘောကျအဝိဇ္ဇာတဏ္ဍံတမိလို့ရှင်ကိုယူနေတာသက်ကြရကြပြီအောင်လို့မကြသေးဘူးလားဒီကြတာလေဥစ္စာဒီကြတာ plus jump ဒီကြတာ plus jump plus ဝိဇ္ဇာကုမတ်နာမရဏနိုင်ကံအောင်လားမရဏယဝိဇ္ဇာတဏ္ဍံတမိတိသဘောကျအဝိဇ္ဇာတဏ္ဍံတမိလို့ရှင်ကိုယူနေတာသက်ကြရကြပြီအောင်လို့မကြသေးဘူးလားဒီကကြောက်ပြောက်ကြောင်းနဲ့မယ်လို့ဆိုနေရတယ်မတော်နဲ့ညီကြီးကနေသေးတယ်အောင်လို့ပါမင်းနဲ့ခင်ဗျားတို့ကိလေသာနာသိပြီပါလေခုမက်ကြရကြည့်တော့လားအခုဒီကိလေသာဆိုနေရတယ်မတော်နဲ့ညီကြီးကနေသေးတယ်အောင်လို့ပါမင်းနဲ့ခင်ဗျားတို့ကိလေသာနာသိပြီပါလေခုမက်ကြရကြည့်တော့လားအခုဒီကိလေသာအားလို့မဟုတ်လားမတော်နဲ့ညီကြီးကနေသေးတယ်ညမိတယ်သဘောကျ။ရှာရှာ။အဝိဇ္ဇာဓမ္မတန်ကြမိလို့ရှင်ကိုယူနေတာ။သက်ကြရကြပြီအောင်မိပြီ။မကြသေးဘူးလား။ဒီစားကြ plus ကြောင့်နဲ့မယ်လို့ဆိုနေရတယ်။မတော်နဲ့ညီကြီးကနေသေးတယ်အောင်မိပါ။မင်းနဲ့ခင်ဗျားတို့ကိလေသာနဲ့အသိပေးပါလေ။ခုမက်ကြရကြည့်တော့လား။အဝိဇ္ဇာဓမ္မအမှုတော်မူလား။မတော်နဲ့ညီကြီးကအဲ့ဒါသက်ကြရကြပြီအောင်မိပြီ။မကြသေးဘူးလား။ဒီစကားဘယ်လောက်ကြောင်းနဲ့မယ်လို့ဆိုနေရလဲ။မတော်နဲ့ညီကြီးကနေသေးတယ်အောင်မိပါ။မင်းနဲ့ခင်ဗျားတို့ကိလေသာနဲ့သိပေးပါလေ။ခုမက်ကြရကြည့်တော့လား။အဝိဇ္ဇာကလည်းအာဟုတယ်မို့လား။မတော်နဲ့ညီကြီးကနေသေးတယ်မင်းနဲ့ကိလေသာတွေကတော့လား။မရဏယဝိဇ္ဇာကနာတန်ကြမိပြီ။သဘောကျ။အဝိဇ္ဇာကနာတန်ကြမိလို့ရှင်ကိုယူနေတာ။သက်ကြရကြပြီအောင်မိပြီမကြသေးဘူးလားဒီကကြောက်ဘလောက်ကြောင်းနဲ့မယ်လို့ဆိုနေရမိုးနဲ့ညီကြီးကနေသေးတယ်အောင်မိပါမင်းနဲ့ခင်ဗျားတို့ကိလေသာနဲ့သိပေးပါလေခုမက်ကြရကြည့်တော့လားအဝိဇ္ဇာကလည်းအာဟုတယ်မို့လားမိုးနဲ့ညီကြီးကနေသေးတယ်မင်းနဲ့ကိလေသာနဲ့အဖြစ်ဝေးသက်ကြရကြပြီအောင်မိပြီမကြသေးဘူးလားဒီကကြောက်ဘလောက်ကြောင်းနဲ့မယ်လို့ဆိုနေရမိုးနဲ့ညီကြီးကနေသေးတယ်အောင်မိပါမင်းနဲ့ခင်ဗျားတို့ကိလေသာနဲ့သိပေးပါလေ။ခုမက်ကြရကြည့်တော့လား။အဝိဇ္ဇာကလည်းအာဟုတယ်မို့လား။မုဒ္ဒနဲ့ညီကြီးကနေသေးတယ်မင်းနဲ့ကိလေသာနဲ့အဖြစ်ဝေး။မင်းနဲ့ကိလေသာနဲ့မင်းနဲ့ကိလေသာနဲ့အဖြစ်ဝေး။မင်းနဲ့ကိလေသာနဲ့အဖြစ်ဝေး။ဒါနဲ့အဖြစ်ဝေးကိလေသာနဲ့အဖြစ်ဝေး။ဆလာပြာ။အဲ့အမှာဒီစကားဘယ်လောက်ကြောင်းနဲ့မယ်လို့ဆိုနေရလဲ။မုဒ္ဒနဲ့ညီကြီးကနေသေးတယ်အောင်မိပါ။မင်းနဲ့ခင်ဗျားတို့ကိလေသာနဲ့အသိပေးပါလေ။ခုမက်ကြရကြည့်တော့လား။အဝိဇ္ဇာနဲ့ငါအာဟုတယ်မို့လား။မုဒ္ဒနဲ့ညီကြီးကနေသေးတယ်မင်းနဲ့ကိလေသာနဲ့အဖြစ်ဝေး။အဖြစ်ဝေး။သဘောကျ။အဲ့သဘောကျ။အဝိဇ္ဇာဓမ္မတန်ကြမိလို့ရှင်ကိုယူနေတာ။သက်ကြရကြပြီအောင်မိပြီ။မကြသေးဘူးလား။ဒီစကားဘယ်လောက်ကြောင်းနဲ့မယ်လို့ဆိုနေရတယ်။မိုးနဲ့ညီကြီးကနေသေးတယ်အောင်မိပါမင်းနဲ့ခင်ဗျားတို့ကိလေသာနဲ့သိပေးပါလေခုမက်ကြရကြည့်တော့လားအဝိဇ္ဇာကလည်းအာဟုတယ်မို့လားမိုးနဲ့ညီကြီးကနေသေးတယ်မင်းနဲ့ကိလေသာနဲ့အဖြစ်ဝေးသဘောကျအဲ့မင်းကဒီစကားဘယ်လောက်ကြောင်းနဲ့မယ်လို့ဆို
နေသေးတယ်အောင်ပါမနဲ့ခင်ဗျားတို့ကိလေသာသိပြပါလေခုမဆရာပြုတော်မူတာအဝိဇ္ဇာတရားအပြုတော်မူတာမိုးနဲ့နေကြီးနေသေးတယ်မနဲ့ကိလေသာနဲ့အဖြစ်ပဲတပည့်ရအဲ့မရပါဘူးအဝိဇ္ဇာတရားတန်ပြန်ပြီလို့ရှင်ကိုရုံးနေတာသက်ကြရကြပြီအောင်ပြီတော့မကြသေးဘူးလားဒီဆက်ကြဘယ်တော့ကြောင်းနဲ့မယ်လို့ဆိုနိုင်ရလားမိုးနဲ့ညီကြီးကနှီးသေးတယ်အောင်ပြီပါမနဲ့ခင်ဗျားတို့ကိလေသာနဲ့အသိပြပါလေခုမဆရာပြုတော်မူလားအဝိဇ္ဇာတရားအပြုတော်မူလားမိုးနဲ့ညီကြီးကနှီးသေးတယ်မနဲ့ကိလေသာနဲ့အဖြစ်ပဲသက်ကြရကြပြီအောင်ပြီတော့မကြသေးဘူးလားဒီဆက်ကြဘယ်တော့ကြောင်းနဲ့မယ်လို့ဆိုနိုင်ရလားမိုးနဲ့မြေကြီးကနှီးသေးတယ်အောင်ပြီပါမနဲ့ခင်ဗျားတို့ကိလေသာသိပြပါလေခုမဆရာပြုတော်မူလားအဝိဇ္ဇာတရားအပြုတော်မူလားမိုးနဲ့မြေကြီးကနှီးသေးတယ်မနဲ့ကိလေသာနဲ့အဖြစ်ပဲတပည့်တပည့်အဲမရပါဘူးမရပါဘူးမိုးနဲ့မြေကြီးကနှီးသေးတယ်အောင်ပြီပါမနဲ့ခင်ဗျားတို့ကိလေသာနဲ့သိပြပါလေခုမဆရာပြုတော်မူလားအဝိဇ္ဇာတရားအပြုတော်မူလားမိုးနဲ့မြေကြီးကနှီးသေးတယ်မနဲ့ကိလေသာနဲ့အဖြစ်ပဲတပည့်အဲမရပါပဲဒီကိစ္စတွေကမဲကဆက်ပေးမှရအောင်မလို့မကြသေးဘူးလားဒီဆက်ကြဘယ်တော့ကြောင်းနဲ့မယ်လို့ဆိုနိုင်ရလားမိုးနဲ့မြေကြီးကနှီးသေးတယ်အောင်ပြီပါမနဲ့ခင်ဗျားတို့ကိလေသာနဲ့အသိပြပါလေခုမဆရာပြုတော်မူလားအဝိဇ္ဇာတရားအပြုတော်မူလားမိုးနဲ့မြေကြီးကနှီးသေးတယ်မနဲ့ကိလေသာနဲ့အဖြစ်ပဲတပည့်ကြအဲမရမှာပဲဒီကိလေသာတွေကမဲကဖြတ်ပေးမှရမှာဖြစ်နေတာကိလေသာပေါ်ရင်မဲဒီကိလေသာတွေကမဲကဖြတ်ပေးမှရမှာဖြစ်နေတာကိလေသာပေါ်ရင်ကိလေသာပေါ်ရင်မဲခုမဲဆိုတာပြုတော်မူလားအဝိဇ္ဇာတရားအပြုတော်မူလားမိုးနဲ့မြေကြီးကနှီးသေးတယ်မနဲ့ကိလေသာနဲ့အဖြစ်ပဲတပည့်ကြအဲမရပါပဲဒီကိလေသာတွေကမဲကဖြတ်ပေးမှရမှာဖြစ်နေတာကိလေသာပေါ်ရင်မဲနေတာကိလေသာပေါ်ရင်မဲဟာအဝိဇ္ဇာဒီစကားဘယ်တော့ကြောင်းနဲ့မယ်လို့ဆိုနိုင်ရလားမိုးနဲ့မြေကြီးကနှီးသေးတယ်အောင်ပြီပါမနဲ့ခင်ဗျားတို့ကိလေသာနဲ့အသိပြပါလေခုမဲဆိုတာပြုတော်မူလားအဝိဇ္ဇာတရားအပြုတော်မူလားမိုးနဲ့မြေကြီးကနှီးသေးတယ်မနဲ့ကိလေသာနဲ့အဖြစ်ပဲတပည့်ကြအဲမရမှာပဲဒီကိစ္စတွေကမဲကဖြတ်ပေးမှရမှာဖြစ်နေတာကိလေသာပေါ်ရင်မဲဟာအဝိဇ္ဇမလားတော့မဲဟာအဝိဇ္ဇမလားတော့ဘောနဲ့မြေကြီးကနှီးသေးတယ်အောင်ပြီပါမနဲ့ခင်ဗျားတို့ကိလေသာနဲ့အသိပြပါလေခုမဲဆိုတာပြုတော်မူလားအဝိဇ္ဇာရဏအပြုတော်မူလားမိုးနဲ့မြေကြီးကနှီးသေးတယ်မနဲ့ကိလေသာနဲ့အဖြစ်ပဲတပည့်ကြအဲမရမှာပဲဒီကိစ္စတွေကမဲကဖြတ်ပေးမှရမှာဖြစ်နေတာကိလေသာပေါ်ရင်မဲဟာအဝိဇ္ဇမလားတော့တဲ့ကိလေသာနဲ့အသိပြပါလေခုမဲဆိုတာပြုတော်မူလားအဝိဇ္ဇာရဏအပြုတော်မူလားမိုးနဲ့မြေကြီးကနှီးသေးတယ်မဲနဲ့ကိလေသာနဲ့အဖြစ်ပဲတပည့်ကြအဲ့ဒါမဲရမှာပဲဒီကိလေသာတွေကမဲကဖြတ်ပေးမှရမှာဖြစ်နေတာကိလေသာပေါ်ရင်မဲဟာအဝိဇ္ဇမလားတော့ဘုရားမလည်းပြောရဲခုမဲဆိုတာပြုတော်မူလားအဝိဇ္ဇာနဲ့တဏှာအပြုတော်မူလားမိုးနဲ့မြေကြီးကနှီးသေးတယ်မနဲ့ကိလေသာနဲ့အဖြစ်ပဲတပည့်ကြအဲ့ဒါမရပါပဲဒီကိလေသာတွေကမဲကဖြတ်ပေးမှရမှာဖြစ်နေတာကိလေသာပေါ်ရင်မဲဟာအဝိဇ္ဇမလားတော့လာပါကောင်းကောင်းသဘောပါကအဲ့ဒါဘုန်းကြီးကသာသီစီပါနေရာသာသီစီကောင်းသဘောပါကအဲ့ဒါဘုန်းကြီးကသာသီပါကအဲ့ဒါဘုန်းကြီးကသာသီစီလို့ပြောကိလေသာနဲ့အဖြစ်ပဲတပည့်ကြအဲ့ဒါမရမှာပဲဒီကိလေသာတွေကမဲကဖြတ်ပေးမှရမှာဖြစ်နေတာကိလေသာပေါ်ရင်မဲဟာအဝိဇ္ဇမလားတော့လာပါကောင်းကောင်းပြောပါကအဲ့ဒါဘုန်းကြီးကသာသီစီတော့ဘုန်းကြီးကသာသီစီစီတော့အဖြစ်ပဲတပည့်ကြအဲ့ဒါမရမှာပဲဒီကိလေသာတွေကမဲကဖြတ်ပေးမှရမှာဖြစ်နေတာကိလေသာပေါ်ရင်မဲဟာအဝိဇ္ဇမလားတော့လာပါကောင်းကောင်းပြောပါကအဲ့ဒါဘုန်းကြီးကသာလို့မနဲ့ခင်ဗျားတို့ကိလေသာနဲ့အသိပြပါလေခုမဆရာပြုတော်မူလားအဝိဇ္ဇာနဲ့တဏှာအပြုတော်မူလားမိုးနဲ့မြေကြီးကနှီးသေးတယ်မနဲ့ကိလေသာနဲ့အထီးတို့ပဲတပည့်ကြအဲ့ဒါမရမှာပဲဒ
ဘုရားရှင်ကျွန်တော်တို့ကိုယ်တိုင်ဆုံးဖြတ်ချက်ပါဘုရားရှင်မှာဟုတ်တယ်။အဲဒါကြတဲ့ကတည်းကလို့အလုပ်တင်ပြရမှာနော်။ဒီကမှာအဝိဇ္ဇာတဏ္ဍာကြောင့်ရတယ်။ခံနိုင်ငံကမရှိတာ။အဲဒါဒီရှင်တို့ပြောတယ်လို့ဒီလိုလိုမှတ်လိုက်ပါနဲ့။ခင်ဗျားတို့ဝေးသွားမှာစိုးလို့။သဘောကျလား?ကျွန်တော်တို့ကိုယ်တိုင်ဆုံးဖြတ်ချက်ပါဘုရားရှင်မှာဟုတ်တယ်။အဲဒါကြတဲ့ကတည်းကလို့